အားလုံးမင်္ဂလာပါဒီနေ့ကလည်းဆို CI နဲ့လုပ်နေတာပေါ့နော်လို့ဆိုအပတ်စဉ် study လုပ်တဲ့ session လေးပေါ့နော်အခုဆိုရင်ဒီထိရောက်နေပြီပေါ့နော်ဒီနေ့ဒီ ground 1 into 1ရဲ့ convolution ဟာကိုဆက်ကြည့်ရအောင်လို့နော် one convolution. Now, you might be wondering, what does a one-by-one convolution do? Isn't that just multiplying by a number? That seems like a funny thing to do. Turns out it's not quite like that. Let's take a look. Here's a one-by-one filter. Put a number 2 there. And if you take this 6x6 image, 6x6 by 1, and convolve it with this 1-by-1 filter, you end up just taking the image and multiplying by 2. So 1, 2, 3 ends up being 2, 4, 6, and so on. And so a convolution by a one-by-one filter doesn't seem particularly useful. You just multiply it by some number. But that's the case of 6x6 by 1 channel images. If you have a 6x6 by 32 instead of by 1, then a convolution with a one-by-one filter can do something that makes much more sense. And in particular, what a one-by-one convolution will do is it will look at each of the 36 different positions here, and it will take the element-wise product between 32 numbers on the left and the 32 numbers in the filter, and then apply a value nonlinearity to it after that. So to look at one of the 36 positions, maybe one slice through this value, you take these 36 numbers, multiply it by, one slice through the volume like that, and you end up with a single row number, which then gets plotted in one of the outputs like that. And in fact, one way to think about the 32 numbers you have in this 1-by-1 by 32 filter is that it's as if you have one neuron that is taking as input 32 numbers, multiplying each of these 32 numbers in one slice in the same position, height and width, but these 32 different channels, multiplying them by 32 weights, and then applying a value nonlinearity to it, and then outputting the corresponding thing over there. And more generally, if you have not just one filter, but if you have multiple filters, then it's as if you have not just one unit, but multiple units that are taking as input all the numbers in one slice, and then building them up into an output that is 6x6 by number of filters. So one way to think about a one-by-one convolution is that it is basically having a fully connected neural network that applies to each of the 62 different positions. And what this fully connected neural network does is it inputs 32 numbers and it outputs, number of filters, outputs. So I guess depending on notation, this is really an NC of L plus 1, if that's the next layer. And by doing the 36 positions, each of the 6x6 positions, you end up with an output that is 6x6 by the number of filters. And this can carry out a pretty non-trivial computation on your input volume. And this idea is often called a one-by-one convolution, but is sometimes also called network in network. And is described in this paper by Min-Lin, Qiang Chen, and Shui-Chen Yang. And even though the details of the architecture in this paper aren't used widely, this idea of a one-by-one convolution, or this sometimes called network idea, has been very influential and has influenced many other neural network architectures, including the Inception Network, which we'll see in the next video. But to give you an example of where a one-by-one convolution is useful, here's something you could do with it. Let's say you have a 28 by 28 by 192 volume. If you want to shrink the height and width, you can use a pooling layer, so we know how to do that. But what if the number of channels has gotten too big and you want to shrink that? How do you shrink it to a 28 by 28 by 32 dimensional volume? Well, what you can do is use 32 filters
that are 1 by 1. And technically, each filter would be of dimension 1 by 1 by 192 because the number of channels in your filter has to match the number of channels in your input volume. But you use 32 filters, and the output of this process will be a 28 by 28 by 32 volume. So this is a way to let you shrink NC as well, whereas pooling layers are used just to shrink NH and NW, the height and width of these volumes. And we'll see later how this idea of 1 by 1 convolutions allows you to shrink the number of channels and therefore save on computation in some networks. But of course, if you want to keep the number of channels to the 192, that's fine too. And the effect of a 1 by 1 convolution is it just adds nonlinearity. It allows you to learn a more complex function of your network by adding another layer that inputs 20 by 20 by 192 and outputs 20 by 20 by 192. So that's how a 1 by 1 convolutional layer is actually doing something pretty non-trivial, and it adds nonlinearity to your network and allow you to decrease or keep the same, or if you want, increase the number of channels in your volumes. Next, you see that this is actually very useful for building the Inception network. Let's go on to that in the next video. So you've now seen how a 1 by 1 convolution operation is actually doing a pretty non-trivial operation, and it allows you to shrink the number of channels in your volumes, or keep it the same, or even increase it if you want. In the next video, you see that this can be used to help build up to the Inception network. Let's go on to the next video. In terms of designing maybe 420, okay, around that, okay, one discussion. Okay, hello, so I don't know, TB, so let's start the discussion sound, no? အဲ့ဒါဒီမှာ note အဲ့လက်စနှစ်စာအုပ်မှာထုတ်တာ note အရဆိုရင်ပေါ့နော်သူကဒီ convolution လုပ်တာပုံမှန်ဆို filter တွေဆိုရင်လည်းဆိုရသတိထားမိလား3 into 3တို့2 into 2တို့အဲ့လိုမျိုးတွေများကြတယ်ပေါ့နော်ဒါပေမဲ့ဒီချိန်မှာသူအဲ့လိုမျိုးမလုပ်ဘဲနဲ့1 into 1ရဲ့ filter နဲ့သူ convert လုပ်လို့လည်းရတယ်ဆိုတဲ့အကြောင်းသူပြောတယ်ပေါ့နော်ဟုတ်ပြီဒီလိုအဲ့လို convert လုပ်မယ်ဆိုရင်ဘာပဲလုပ်သွားသူ operation ကသူအားလုံး multiply လုပ်သွားတယ်ဆိုတဲ့သဘောလေးသူကဒါ one channel ပေါ့နော် channel 1မှာဆိုရင်သူအဲ့လိုမျိုးလေးတိုင်းပဲ multiply လုပ်သွားတယ်နေ့ကိုတစ်နေ့မြောက်ရင်နေ့ရတယ်အဲ့လိုပုံစံမျိုးလေးပဲသူအကလုံးဒီလိုမျိုး ဖေးသွားတယ်ပေါ့နော်အဲ့လိုပုံစံမျိုးလေးသူပြောသွားတာဒါ channel တစ်ခုပဲဆိုရင်ပေါ့နော်အဲ့လိုမျိုးလုပ်သွားတဲ့ process ဒီလိုသာ channel တစ်ခုပဲမဟုတ်ဘဲနဲ့ဒီလိုမျိုး30 channel နဲ့32 channel ဖြစ်ခဲ့တဲ့အချိန်ဘယ်လိုများလုပ်မလဲဆိုတဲ့အကြောင်းသူပြောသွားတယ်ပေါ့နော်ဒီမှာဆိုရင်အဲ့ဒါနားလဲသလိုဆိုရင်သူပြောသွားတာကကြတော့သူ့မှာလည်းဒီ1 into 132 convert လုပ်မဲ့သူရဲ့ filter ရှိမယ်သူကအားလုံးဒီမှာသူဆိုဒီမှာသွားပြီးအဲ့လိုမျိုးအကလုံး multiply လုပ်လိုက်တယ်ပြီးတော့မှသူက element wise multiplication process လို့သူပြောသွားအဲ့မှာသူ value ကိုလည်း apply လုပ်တယ်ဆိုပြီးသူပြောသွားတယ်ပေါ့နော်လက်စနားလဲတဲ့ရဆိုရင်အဲ့လိုဆိုတော့သူပထမဆုံးအနေနဲ့ element ဆို operation လုပ်ပြီး value apply လုပ်ပြီးတော့မှလည်းသူရဲ့ output ဒီမှာသူထည့်တယ်ဆိုတဲ့သဘောလေးပေါ့နော်ဒီမှာဆိုသူ ball နှစ်ခုကိုထပ်လိုက်တယ်ဆိုတဲ့သဘောလေးပေါ့နော်ဒီမှာလည်း32 channel ရှိမယ်ဒီမှာလည်း32 channel ရှိမယ်အဲ့ channel နှစ်ခုကိုသူကပထမဆုံး element wise operation လုပ်တယ်ဒီညမှာ element wise operation ဆိုတဲ့စကားလုံးလေးကအရေးပါတယ်ပေါ့နော်ဒါ element wise ဆိုတဲ့စကားလုံးလေးကကွာဒီစကားလုံးလေးအရင်ဆုံးနားရရမယ်ပေါ့နော်ဒါက metric operation တွေမှာ element wise စကားလုံးဆိုတာရှိတယ်ပေါ့နော်ပြီးတစ်ချက်ဝင်ကြည့်ပါလို့အဲ့ဒါမျိုးတစ်ချက်ပြောပေါ့နော်ပြီးတော့မှသူက value ကိုသူကပြောရဲဆိုသဘောလေးပေါ့နောက်တော့သူဒီမှာလည်းလုံးဝဒီဟာတွေကိုက neuron အနေနဲ့မြင်ပြီးတော့ပေါ့နော်တကယ်လို့ဒီခုဒီ filter တစ်ခုတစ်ခါကြာရင်ဒီဟာလုံး neuron တစ်ခုနဲ့မြင်ပြီးတော့ဒီလိုမျိုးလေးသူလုပ်လို့ရတယ်ဆိုပြီးတော့ပြောသွားတယ်ပေါ့နော် value ကို activate လုပ်တယ်ဆိုတဲ့သဘောလေးပေါ့ဒီ32ရှိတဲ့ value တွေကကိုယ် input အနေနဲ့ယူပြီးရင်ကိုယ်ဒီ value activation function apply လုပ်ပြီးရတဲ့ output ကိုလာလေကိုယ်ဒီမှာထုတ်တယ်ဆိုတဲ့သဘောလေးသူနည်းနည်းလေးမရှိတယ်မြင်အောင်ပြောသွားတယ်ပေါ့နော်ဒီဟာကိုနောက်တစ်မျိုးသူကခေါ်သွားလဲဆိုတော့ဒီမှာဆိုရင် network in network လို့လည်းသူခေါ်သွားတယ်ပေါ့နော်သူအဲ့ဒါကိုတစ်ချက်လေး let's note မှာ let's တွေ့လိုက် network in network လို့သူခေါ်တယ်1 to 1 by 1 convolution လို့သူခေါ်တယ် network in network လို့လည်းသူခေါ်သွားတယ်ပေါ့နော်ဒီမှာ Alex question မေးစရာရှိတာလေဒီဟာကိုသူပထမဆုံး Alex ကိုပြောပြသွားတာကြတော့သူဖေး element wise operation လုပ်လိုက်တယ်ရတဲ့ဟာကိုပဲသူကပြီးတော့ value ပြန် apply လုပ်လို့ဆိုရဲပုံနဲ့နားလိုက်တယ်နောက်ကျသူဒီမှာဒီ neuron နဲ့သူ example ပေးနေမှာနည်းနည်းလေး Alex confuse ဖြစ်သွားလားလို့ကိုတက်နဲ့ကိုတက်လို့တစ်ချက်တော့ရှင်းပြပါအောင်ဒီညာလေးကိုလေတခြားရောလည်းမရှိတဲ့နားလေပေါ့နော်ဒီညာလေးနည်းနည်းလေးရှုပ်သွားသလားလို့
value သူဘယ် stage မှာလောက်တာလဲဒီလိုမျိုး तू ပထမအောင်ဆုံးနေ तू element wise operation လုပ်လိုက်တယ်ပြီးတော့မှဒါရင် तू က value apply လုပ်တာအဲ့လိုလေးလားဒါမှမဟုတ်ရင်လည်း तू ပထမအောင်ဆုံးအကုန်လုံးလို့ neuron အားလုံးကို value ကိုတွက်ပေးလိုက်တာအဲ့လိုမျိုးလားဘယ်လိုကြီးလဲဒီညမနည်းနည်းရှုပ်သွားတယ်လို့ညာလေးဒီတစ်ချက်လောက်လို့ तू ကဟိုပါလေဟိုညီမဒီမှာ1 by 1မဟုတ်ပဲ2 by 2ဆိုလို့ရှိရင်လည်းကိုတော့ output တွေကတခုရလာမယ်ပြီးလို့ရှိရင် review လုပ်လိုက်မယ် review လုပ်ချင်တာဘာမှ definition မပြောင်းလို့မရှိဘူးဆိုတော့ဒီမှာဆိုလို့ရှိရင်1နဲ့မြောက်ပြီးတော့မှလုံးဟို1နဲ့အကုန်မြောက်ပြီးမှလုံး1နဲ့တစ်ခုချင်းမြောက်ပြီးမှလုံးတူတူပဲဘာမှမဟုတ်ဘူးလေ different မဟုတ်ဘူးလေတော့ပါလားကိုပြောအခုဒီမှာတော့ကိုက तू 1 by 1ဆိုတဲ့က scale လာတယ်အခုတူတော့ပဲပြောတယ်ဒါနှစ်နဲ့မြောက်တယ်ဆိုဘာမှမဟုတ်ဒီကောင်နှစ်ဆတော့ပဲတခုရှိတာ तू ကအထက် dimension ကဟို RGB ဆိုရင်အဲ့3 layer လုံးလုပ်ပေးရမယ်ဒါဆိုလို့ရှိရင်ကိုက convolution ဖြစ်သွားတဲ့ဟာ convolution ကဒီမှာဆိုတော့ကိုတို့ကဟိုဘာလဲ2 3ဆိုတဲ့ဟာလို့သဘောပဲရှိသေးတာအဲ့သဘောပဲဖြစ်တာဟိုကောင်2 by 2လို့3 by 2လို့ဆို3 by 3ဆိုလို့ရှိရင်တော့ဟို same network မဟုတ်ဘူးဆိုလို့ရှိရင် dimension ကြာပဲဒါရပြီးတာပေါ့ဒီမှာဆိုလို့ရှိရင်တော့ကိုကဟို weight တွေကိုတင်လိုက်တာပေါ့နော်ဟိုမှာ color တစ်ခုခုဖြစ်နေရှင်ပို့ပြီးတော့ဟို net သွားအောင်ပို့ပြီးတော့ contrast ကိုပိုများအောင် bright ပိုများအောင်လုပ်တဲ့အနေထားပုံစံတော့2ဆတင်လိုက်တယ်3ဆတင်လိုက်တယ်ဆိုပြီးတော့လုပ်လိုက်တာပြချင်တာဒီ weight ကိုဆိုနည်းနည်း non linearity ကိုပြန်မယ်အသားပိတ်ရှင်သဘောသူကလေးအပန်းလို့ဆိုအဲ့ဒါကိုနည်းနည်းကြည့်ရအောင်ထားလို့ရောအခုထင်တော့ဒီတိုင်းရရပြောကိုထင်တာကိုရင်ပြောကြည့်မရအဲ့ဒါအဲ့ဒါကလေးတွေလည်းခြားကိုချုပ်တဲ့ဟာလေးမေးပါလို့နော်လို့ဆိုတော့ဒီဟာလေးကသူကဒီအတန်တိုးတယ်အဲ့ဒါအတန်ရန်တိုးနေလားဒါမှမဟုတ်အတန်မငြိနေမငြိဖြစ်နေအခုရောဒီဘောလုံးဘူးရပြီအမှန်တော့ပေါ့နော်အဲ့လက်နာလဲသူလက်ခုနက confuse ဖြစ်တာပဲအဲ့လိုဆိုတော့ question လေးတွေမေးပေါ့နော်ဒီဟာဒီ slide နဲ့ပတ်သက်ပြီးကိုဘယ်နေရာလေးကိုတော့မရှင်းဖြစ်နေလဲလောက်ပါအောင်တရားလောက်အဲ့ဒါမနေ့က recording ပြန်ကြည့်တယ်ပေါ့နော်ပြန်ကြည့်တော့တရားမှ question လည်းမမေးကြဘာမှလည်းမလုပ်ကြဒါမှမဟုတ်လည်း recording ပိတ်ပြီးတော့ question မေးကြရလား recording ပိတ်ပြီးမေးကြတာအဲ့ဒါဟုတ်ပါထားလိုက်ပါတော့ recording မကြောက်ဘူးဆိုတော့ထားလိုက်ပါကျွန်တော် recording ပြန်ကြည့်တယ်ပေါ့နော်ပြန်ကြည့်တော့တရားမှဟာ question လည်းမမေးကြဘူးကိုတက်နဲ့တကယ်ပါလေသူရနဲ့ပဲနေတကုံဖြေပြီးတော့ပြောနေတယ်ပေါ့နော်တခြားလူတွေဆိုဘာမှမကြားလိုက်ဘူးပေါ့နော်အဲ့လိုဆိုတော့ဟုတ်ပါပြီအဲ့လိုဆိုတော့လောက်ပါအောင်တရားတော့ဒီဟာနဲ့ပတ်သက်ပြီး question လေးတွေရှိလားဒါမှမဟုတ်အားလုံးနားလည်ကြလားနားလည်လဲဆို question ပြန်မေးပါပေါ့နော်ဒီဥစ္စာလွယ်ခတ်တာမနေ့က rush နဲ့ကခတ်တာအဲ့တော့ဟို hello ဟုတ်ကဲ့ပြောပါညီမလေးဟိုနဝတော့ဘယ်လိုပြောချင်တာလဲမသိအဲ့ဒါနားလေတလောက်ဆိုတော့ဒီဟာနာမည်ပဲထင်တယ်ကြတော့1 to 1 by 1လို့ခေါ်မယ်ပဲနဝရင်နဝလို့လည်းခေါ်ရဆိုတော့ခေါ်ဝသူပြောချင်တာထင်တယ်အဲ့ဒါဆိုလို့မြင်ကိုကျော်ဘယ်လိုမြင်လဲဟိုပါအဓိကတော့သူက1 by 1 convolution ကိုဒါနဝရင်နဝလို့ခေါ်တဲ့သဘောတရားပဲပေါ့နော်ဒါသူ့ရဲ့ဒီမူရင်းစာတော်မှာသူ့လိုခေါ်တာပေါ့နောက်တစ်ခုကအဲ့ဒီခုနကျွန်တော်တို့ပြောတဲ့1 by 1 into 1 into 32ဆိုတာကသူ့ရဲ့ပုံစံတကယ်ကြည့်ဒါ network ပုံစံရိုးညွန်တစ်လုံးလို့မြင်လို့ရတယ်ကျွန်တော်ချက်ကြည့်ခုန LS မြေတဲ့မေကိုချက်ကြည့်လို့ရှိရင်ဘာမှလာမသိတော့ဒီနှစ်ခုလေးအနေနဲ့သူပြောသွားတယ်ဆိုတော့လေအဲ့ဒါတော့နည်းနည်းခုနကသူကမှန်1 to 1 convolution ဆိုတာကကျွန်တော် neuron တစ်လုံးပုံစံလေးနဲ့အလုံးလုံးဆောင်ပုံနဲ့တူတယ်ဥပမာဆိုကြပါစို့ကျွန်တော်က neuron ကျွန်တော်ကဒီ input dimension ဆိုကြပါစို့ကျွန်တော်က input ပေါ့နော် input ကိုကျွန်တော်ကဒီ32ခုရှိရဆိုတော့ input ရှိရဆိုကြပါစို့ပေါ့နော်32ခုရှိရဆို input အဲ့ဒါကိုကျွန်တော် neuron တစ်လုံးကတွက်တော့မယ်ဆိုလို့ရှိရင် neuron တစ်လုံးကလက်ခံရယူဖို့အတွက်သူက parameter 32ခုလိုပါလေဟုတ်ပြီဟုတ်တယ်မဟုတ်တယ်အဲ့တော့ကျွန်တော်1 into 1ဆိုတော့1 into 1 1လို့ပဲတက်မှလားပြင်မှာ1 into 1မှာ32ဆိုတာပါတယ်တွေ့လား32ဆိုတာသူတို့အဲ့ဟို input ကိုလက်ခံရယူပါရာမီတာလို့တက်မှလို့လည်းရအေးမှန်တယ်တော့အဲ့လိုမျိုးပေါ့နော်တော့အဲ့တော့ပြန်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ရိုးဒီ feed forward အတွက်တော့ပါတဲ့ neural network မှာလို့ဆောင်မှုတော့အတူတူပဲဖြစ်သွားတယ်ဒီစားကြည့်လို့ရှိရင်ဘောလာမလို့အတူတူပဲလေဟိုတက်ဆိုင်ရာ input နဲ့တက်ဆိုင်ရာ weight နဲ့မြောက်တယ်တက်ဆိုင်ရာ input နဲ့တက်ဆိုင်ရာ weight နဲ့မြောက်တယ်ပြီးအားလုံးလာပေါင်းတယ်ပြီးလို့ရှိရင် activation function တွေကိုထည့်ဒီမှာတော့ activation function RE ရလူလေပေါ့တော့ဒီနေ့ဒါညို့တလုံးတော့လို့ဆောင်မှုနဲ့အတူတူပဲသူဒီကဟုတ်လို့ပြောဆရာဆိုရင်တားနည်းနည်းတစ်ခုလောက်မေးကြလို့ခင်ဗျဟုတ်ကဲ့ဟိုဟာလေဒီ1 by 1ဒီအိုက်ကနေတွေနဲ့လေကျွန်တော်တို့ဒီ3 by 3တို့5 by 5တို့နဲ့အဲ့လိုမျိုးဒီ convolute လောက်တာမှာဘယ်လိုမျိုးလေးကွာပြီးတော့ဘယ်လိုမျိုးတက်ရောက်မှုရှိသလဲပေါ့နော်ကျွန်တော်တို့ဒီ feature map အပေါ်မှာပေါ့နော်
မတူးကြဆိုအစ်ပါဆိုကျွန်တော်ကဒီမှာ1 by 1နဲ့လောက်တယ်သူကဒီပို့စာဆက်လာရသူပြောသွားတယ်ကျွန်တော်ကဒီ image တစ်ခုပေါ့နော်အဲ့တော့သူ့ရဲ့ဟိုပါပေါ့ဒီ width တွေ height တွေကိုကျွန်တော်ညှိကျင်လို့ရှိရင်ပူနီးလို့ပါလို့ညှိလို့ရတယ်ပေါ့နော်ဒါကတစ်ပိုင်းကဲပြီးသူ့ရဲ့ကျွန်တော်ဒီ color channel ကိုညှိမယ်ဆိုလို့ရှိရင်ညှိရတာအဆင်မပြေဘူးဘောပေါက်လားမသိအဲ့တော့ကျွန်တော်ကဟိုပေါ့ဒီ1 by 1ပုံစံ1 by 1 convolution သုံးကြပြီကျွန်တော်ကဘာလုပ်လို့ရလဲဆိုရင်ကျွန်တော်သူ့ရဲ့ဟိုဟာကိုဒီ color channel ကိုကျွန်တော်ညှိလို့ရတယ်ဆိုကြပါစို့ကျွန်တော်က28အဲ့ပုံမှာကျွန်တော်ကြည့်လို့ရှိရင်28 into 28 into 192ဆိုတဲ့ import ဟိုပေါ့ image ရပါတော့သူ့ကိုကျွန်တော်တို့က192ဆိုတဲ့ဒီ dimension ကိုပေါ့နော် channel ကိုကျွန်တော်တို့က short ကျင်တယ်32ဖြစ်သွားကျင်တယ်ဟုတ်ပါလား dimension ကိုပဲကျွန်တော်32ဖြစ်ချင်တာเนาะသူ့ရဲ့ width နဲ့ height ကျွန်တော်မဖြစ်ချင်ဘူးအဲ့ကောင်က1 into 1 into 32နဲ့လုံးလိုက်ခြင်းအပြင်28က28ပဲမပြောင်းလဲဘူးသို့တော့32ကပြောင်းသွားတယ်ဟုတ်ပါလားဆိုလိုချင်တာက तू ကဘာလို့ဆိုလိုချင်တာလဲဆိုတော့ကျွန်တော်က width နဲ့ height ကိုတော့မပြောင်းဘူးအကယ်၍ကျွန်တော်ကသူ့ရဲ့ဒီ color channel ကိုပြောင်းနေတဲ့အခါမှာဒီ1 by 1 to 1 convolution process လုပ်တာကဟောပေါ်တော့ဒီလန်တစ်မျိုးပေါ့နော်သူအဲ့ဒါကိုဆိုလိုချင်တာဟုတ်လားဟုတ်ကဲ့ဟုတ်အမှန်မှန်တော့သူ့ရဲ့အကျိုးကျေးဇူးတွေလက်ခုနကသူပြောသွားတယ်ပေါ့နော်လက်စနုတ်ရဆိုရင် तू ကပထမဆုံးဒီခုနကိုစောပြောသွားတယ် shrink ပေါ့နော် channel တွေကို shrink လုပ်ပေးတာတခုရယ် तू က shrink လုပ်ပေးလို့လည်းရတယ်ပေါ့နော်ဒီလိုမှမဟုတ်ပဲကိုက non linearity ကို apply လုပ်ချင်တယ်ဆိုပါဆိုဟုတ်တယ်ဟုတ်ဒီလိုကွာ shrink လုပ်ချင်တော့ခုနက32 site တွေသွားလိုက်တယ်လို့ပုံစံမျိုးပေါ့နော်ဒါဆိုရင်ကိုပြန်ထွက်လာတဲ့အောက်ပေါ်32ဖြစ်လာမှာ channel ဖြစ်သွားမယ်ပေါ့နော်ဒီနေ့မှာ shrink လုပ်တာ channel ကိုလုပ်နေတာနော်ဒီသူ့ရဲ့ဒီ input ကို dimension လုပ်နေတာပေါ့သူ့ရဲ့ channel ကိုလုပ်နေတဲ့ပေါ့နော်ဒီ1 into 1ကလေပြီးတော့နောက်တစ်ခုက तू ကတကယ်လို့ဒါကိုကမှန်တယ် channel ကိုလည်း shrink မလုပ်ချင်ဘူးမချုပ်ချင်ဘူးဒါပေမဲ့ကိုက non linearity ကို apply လုပ်ချင်ရင်လည်း तू ကအဲ့လိုမျိုးလုပ်လို့ရတယ်ဆိုတဲ့သဘော तू နည်းနည်းလေးပြောသွားတယ်ပေါ့နော်ဒီမှာဆိုရင် let's note ရဆိုရင်ကိုတက်ရောဘာထည့်ပြောချင်တယ်ဒီဟာနဲ့ပတ်သက်ပြီးတော့လေဟိုကသူ့ဒီဟာဆိုလို့ရှိရင်ခုနရန်ပိုင်းမေးတဲ့ပုံစံရဆိုရင်သူမေးတာ1 by 1 convolution နဲ့3 by 3နဲ့ပေါ့နော်ဟိုဘယ်လို efficient ဖြစ်လဲဆိုတော့အခုအမြင်ရဆိုလို့ရှိရင်သူကနှစ်ခုကသဘောတဘာဝအတူတူပဲအခုက3 by 3နဲ့ညှောက်တယ်ဒီကိစ္စပေါ့နော်28 by 28 by 192ကိုအခုက3 by 3 convolution သုံးမယ်ဆိုရင်3 by 3 by 192နဲ့ညှောက်ပြမှာရမယ်ပြီးတော့မှအဲ့မှာကို how many channel သုံးတဲ့ပေါ်မူတည်ပြီးတော့အခု output ထွက်တယ်ဒီမှာဆိုရင်နောက်ဆုံး layer က32အနေနဲ့ထွက်စီလို့ရှိရင်3 by 3 by 192ကို32ခါညှောက်အောင်နော်ဟို filter 32ခါသုံးလိုက်ရမှာအဲ့ဆိုလို့ရှိရင်20 by 28 by ဒါတော့20တော့မဟုတ်တော့ဘူး3နဲ့ညှောက်တယ်ဆိုတော့နည်းနည်းပြောင်းသွားတယ်ဒါပေမဲ့အဲ့ဒီရောက်လို့ရှိရင် channel ကကြတော့30နဲ့ရလာတယ်ပေါ့ဒီမှာဆိုလို့ရှိရင်ကိုက1 by 1 by 32တော့ဟုတ်တယ်ဒါ32ကိုထည့်နေဘူးဒါလည်းသူတို့ပြောဘူးလေဟို filter မှာဒီ share channel နဲ့တူအောင်ဆိုတော့ default အနေနဲ့တည်ရမယ်ထည့်တော့မကြည့်တော့ဘူးဆိုကြပါစို့ကိုတော့ခဏတစ်လုံး2ဖြစ်ဖြစ်4ဖြစ်ဖြစ်ရေးမယ်ဆိုရင်အဲ့4ဒီရှိတဲ့မြ channel တိုင်းပဲညှောက်ဖို့လိုတယ်အဲ့ဒီတော့ညှောက်ဖို့လိုရဖြစ်တဲ့အတွက်အဲ့ဒီကောင်ကို32ခါသုံးလိုက်မယ်ဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့1 by 1 ဒီ filter ဆို convolution ကို32ခါသုံးရင်တော့ထွက်လာမယ့် channel တိုင်း32 channel နဲ့ထွက်လာမှာပေါ့ဆိုတော့ဟိုခုနက3 by 3နဲ့1 by 1ဘာဟိုလဲဆိုတာအခုခုမလေးကကိုယ်လည်းမသိဘူးဒါပေမဲ့ဒါတော့ hyper parallel ဖြစ်ကောင်းဖြစ်နိုင်တယ်လို့ဟို3 by 3ဆိုလို့ရှိရင်ခုနကဟိုဘာပြောလဲအနီးနားပတ်ဝန်းကျင် facility တွေပါပြီးတော့ဟိုစဉ်းစားရပေါ့ okay 1 by 1ဆိုလို့ရှိရင်စဉ်းစားစရာမလိုပြီးတော့1 by 1ဆိုလို့ရှိရင်ကိုပတ်တင်နေမလို့ပေါ့ဘာလို့သူကတောင်ဆုံးနေသွားနိုင်တဲ့အနေအထားရှိတော့ဟုတ်ကဲ့ပါအခုအဲ့လိုထင်တာပေါ့နော်ဟုတ်ကိုပြောရတယ်ညီချင်တာလေးတစ်ချက်လောက်ပြောပြရမလားခင်ဗျညီအခုကကိုစောနဲ့ကိုသက်ပြောတဲ့ပုံမှန် motivate ဟိုနည်းနည်းလေးမြင်သွားတာပေါ့နော်နည်းနည်းလေးမြင်သွားတာကြတော့ကျွန်တော်ဘယ်လိုမျိုးလဲဆိုတော့ဒီမှာ1 by 1ဆိုတော့ကျွန်တော်တို့ဒီဟိုတန်ဖိုးကတစ်လုံးနဲ့ရှိမှာပေါ့နော်ဟို1လည်းဖြစ်နိုင်တယ်2လည်းဖြစ်နိုင်တယ်3လည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့ကြတော့ကျွန်တော်တို့ကဒီကဏ္ဍတစ်လုံးနဲ့ကျွန်တော်တို့ဒီ element wise ဟိုမှာဆိုတော့ကြတော့ဥပမာဒီ image ရဲ့ဂုဏ်သက်တရဥပမာပေါ့နော်ကျွန်တော်တို့နည်းနည်းလေးဟိုမှောင်နေတယ်ဆိုလို့ရှိရင်တော့မှပဲဒီဟိုအကယ်၍ဟိုဖုန်းနဲ့ပေါ့နော်ကျွန်တော်တို့ဒီတန်ဖိုးလေးတစ်ခုပေါ့နော်ဒီဖုန်းနဲ့ကျွန်တော်တို့ဒီ pixel value တစ်ခုချင်းစီတိုင်းကိုဝင်မြောက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ image ကဒီပို့ပြီးတော့လင်းသွားမယ်ပေါ့နော်ဟို brightness ဖြစ်သွားမယ်ဆိုတဲ့ပုံစံမျိုးတက်ရောက်သွားမှာပေါ့ကျွန်တော်ကအဲ့လိုမျိုးလေးတော့မြင်လိုက်တယ်ပေါ့နော်အဲ့လိုမျိုးကမှန်လားမသိဘူးခင်ဗျအခုလည်းအဲ့လိုပဲမြင်တာပေါ့နော်ကိုတို့ဟို
weight ကိုအကုန်လိုက်တင်တာအခုကသူက element wise ကိုပြောနေတာတကယ်တော့ metric manipulation မှာ metric ကိုကိန်းဂဏန်းတစ်ခုနဲ့ညောင်းတယ်သူအကုန်လုံးကိုလိုက်ညောင်းတာပဲလေသူ့ network expand ပါလည်းမပေါ့ expand နေတာပါလားအဲ့လိုမျိုးခေါ်ဘယ်လိုလဲခေါ် single digit နဲ့နောက်လည်းရှိသမျှအားလုံးမှာဖြစ်တဲ့အတွက်ခုန weight တွေဆိုရင်255ကို256 color ရှိပါတယ် color ရှိရဆိုလို့ရှိရင်ငကူက4ဆိုရင်အကိုတို့မြောက်လိုက်တာကြောင့်12ဖက်ဆိုတော့255ကိုမှောင်လာလားဖြူရလားမရလားအဲ့ဘက်ချောင်းရောက်သွားအဲ့လိုမျိုးပို့ပြီးတော့အခုလည်းအဲ့လိုဖြစ်တာကိန်းတန်ဖိုးက minus ဖြစ်နေမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ original image ရဲ့ pixel value တစ်ခုချင်းစီပေါ့ motive ပြီးတော့ပြောင်းသွားမှာပေါ့ဟုတ်မောင်နာတို့လင်းနာတို့ပေါ့နော်အဲ့လိုမျိုးနောက်ဟုတ်ကဲ့ပါသူတို့ကလည်းနည်းနည်းဝင်ဆွေးနွေးကြအောင်လားခင်ဗျားတို့ကြရောက်လာတွေ့လိုက်တယ်ပေါ့နော်အကလုံးဆွဲခေါ်ထိုင်နေဟုတ်ကဲ့ Alex ဒီ1 by 1 convolution ကိုပြောရလားဟုတ်တယ်ဟုတ် Alex ကျွန်တော်သိထားကြတော့ဒီ1 by 1 convolution ကိုကျွန်တော်တို့ဒီ ResNet ဒီမှာလည်းသုံးတယ်ပေါ့နော်ပြီးတော့ဒီ Inception မှာလည်းသုံးတယ်ဘာလို့လဲဆိုတော့ဒီ ResNet မှာကျတော့ကျွန်တော်တို့ဘယ်လိုနေရာမှာသုံးလို့ဆိုတော့ဒီက convolution နဲ့ block ဆိုလို့ရှိရင်ကျွန်တော်တို့ဒီသူကဂျားထဲမှာလေ shortcut ပေါ့အဲ့ဒီ layer နှစ်ခုကိုကြော်သွားမဲ့အဲ့လိုမျိုးအဲ့ဒီ1 by 1 convolution ခံပြီးတော့ကြော်သွားတာမျိုးတွေ့ဘူးရပေါ့နော်ပြီးတော့ဒီ inception မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ parameter တွေကသူက inception ကတအား deep ဖြစ်တော့ကျတော့ parameter တွေကတအားများတယ်ညာတော့ကျတော့ကျွန်တော်တို့ဒီ cost ကို short ချဖို့အတွက်ကျွန်တော်တို့ဒီ1 by 1 convolution ကိုတုံးလိုက်တယ်ပေါ့နော်ကျွန်တော်အဲ့လိုပဲဒီဖြည့်ပြီးတော့ပြောစရာရှိရပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်တခြားလူရော question တွေရှိလားကိုယ်စားထပ်ပြောချင်တာလားမသိဘူးမရှိအဲ့ဆိုနောက်တစ်ခုသွားကြည့်အောင်နော်ကျွန်တော်စစ်တာဒီ channel 160ဒီ2 into 160ရဒီတိုင်း plane ကျွန်တော်တို့က cancel လုပ်ချပလိုက်တာပေါ့ဘယ်လိုမျိုးလဲအဲ့ပုံမှာအကျိုးသက်ရောက်မှုရှိတယ်အဲ့160ပုံမှာအကျိုးသက်ရောက်မှုရှိတယ်လားမသိဘူးလေကျွန်တော်1 by 1 convolution ရမလို့ပြောမလို့ကျွန်တော်တို့ကျွန်တော်နားလည်ထားပါဘောနော်ကျွန်တော်နားလည်ထားတာဒီ filter အရေးအတွက်ပုံမှာမူတည်မှာပေါ့သူကဒီ1 by 1ဆိုတော့ဥပမာဒီဘက်ကimage ကပေါ့ဒီဘက်က image ကဒီ28 into 28ရှိရဆိုတော့အဲ့ဆိုရင်ကျွန်တော်တို့ဒီဘက်က1 by 1နဲ့ဆိုရင်ကျွန်တော်တို့ကဒီ28ခုဆိုသူကတစ်ခုချင်းစီကိုထောက်ပြီးတော့ဖြတ်သွားမဲ့သဘောပေါ့မနေ့ကကိုကျွန်တော်ပုံလေးနမူနာပြရတယ်မနေ့ကအတန်းတက်လို့ရှိရင်တော့မှတ်မိမယ်ထင်ပါတယ်ဒီ recording ထဲမှာတော့မပါတော့မနေ့ကဟုတ်ချက်ပြောရဲဆိုတာ160ဘာမှတော့ဟုတ်တယ်ကျွန်တော်ဒီတန်းနေတော့လည်းနောက်ကြတော့ရှေ့ပိုင်းနေတော့ကျွန်တော်သိလို့မရဘူးအခုကဒီ160မတော်ဟုတ်ဟုတ်message ကို192 channel ရှိရကွာအဲ့မှာကျွန်တော်တို့က1 into 1 into 32 filter နဲ့ကျွန်တော်တို့ကkernel နဲ့ filter ခံလိုက်တယ်ဆိုရင်ကျွန်တော်တို့ထွက်လာတဲ့အပေါ်က2 into 2 into 2 into 32ဆိုကျွန်တော်စိတ်ထင်မှာနော်ဒီရှေ့က1 into 1 into 1 28ပေါ့ဘယ်လိုလဲ1 into 1 into 1 filter တစ်ခုက2 into 28 to 28 to 20ကောတစ်ခုချင်းစီဝင်လုံးမယ်ဆိုတော့အဲ့ပထမဆုံး32ထိပဲfilter ထိပဲလုံးဖြစ်မှထင်တယ်ပေါ့နော်ကျွန်တော်စိတ်ထင်တာပေါ့ကျန်တဲ့အနောက်မှာရှိရ160မလုံးတော့လို့ဘယ်လိုမျိုးလဲလို့ပြောအဲ့လိုမျိုးသားလေးအဲ့ဒါပုံမှု तू က default တယ်ညီမလေးညီမလေးမရေးဘူးလေအောက်က तू ပေးထားတယ်1 to 1 to 192ကကိုစောလည်းတစ်ခါပြောဦးရတယ်မရေးလည်းသိရမယ်ဆိုတာအရှိမရှိရဲ့ channel နဲ့အကိုတို့ filter ရဲ့ channel တူတကယ်တော့ဒီမှာ1 to 1 to 192ရှိပြီးသားသဘောကအဲ့ဒါလည်းညောက်တယ်ဒီ32ဆိုတာကအဲ့1 to 1 to 192ကိုပဲ32ခုနဲ့ညောက်တာ32ခုရှိရပါ filter 32ခုရှိရပါအဲ့ဒါနဲ့ညောက်လိုက်လို့ဒီဘက်နောက်ဆုံး output ကြတော့မှ32တရားဆိုပြီးတော့ပြောင်းသွားတယ်ဆိုတော့ဒီဥစ္စာကိုဒီက28 by 28ကိုဒီစီထဲမှာ metric တို့နေရာကိုကြည့်လိုက်အောင်4000ကိုရေးတဲ့ metric တွေ28 20ရှိတယ်အဲ့ကောင်ကို192ခုစီထားတဲ့နေရာကိုကြည့်လိုက်အဲ့တော့အကိုကအရှင်း1 by 1ဆိုတာခဏနဲ့ညောက်ဆိုလို့ရှိရင်ရှင်း metric ကြီးပဲညောက်လို့ရတယ်နောက် metric ကသူ့မညောက်တော့ complaint တော့ပါပေါ့အဲ့တော့နောက် metric လည်းညောက်ရမယ်သူ့နောက် metric 192ခုလို့သာညောက်ရမယ်ညောက်လိုက်လို့ရှိရင်
သူကဏ္ဍတစ်ခုထွက်လာမယ်အဲ့ဒါကအကိုက32ဆိုတဲ့ကိစ္စကိုမစဉ်းစားသေးဘူးเนาะ32ဆိုတဲ့ဥစ္စာကအဲ့1 by 1 matrix ကိုကကိုက30ဘယ်လို32ခု32ခါ32ခုအကြိမ်ရောက်တာပေါ့เนาะအဲ့သဘောကိုနဲ့ဆိုတော့မှ channel ကြတော့ဒီနောက်ဆုံး channel ကြတော့32 channel ဖြစ်သွားတာပေါ့အဲ့ဆိုကုတက်ဟိုကလေ32က filter ရေတွက်ပုံစံမျိုးဖြစ်သွားပါတော့ဟုတ်တယ်filter ရေတော့ဟုတ်တယ်ကျွန်တော်အရင်ရှေ့ဟာနဲ့တိုက်တယ်သူ signal ဟိုဖြစ်တယ် consistent ဖြစ်တယ်ဟုတ်ကဲ့ဟိုfilter တစ်ခုက1 to 1နောက်ပြီးတော့သူ့ရဲ့ဒီအနက်ပေါ့နော်အနက်က190ဟုတ်တယ်နှစ်လူရှိတယ်ပေါ့နော်အဲ့လိုမျိုးရှိတဲ့ဟာပေါင်း32ခုပေါ့အဲ့လိုပုံစံမျိုးမှာပဲကျွန်တော်တို့ဒီလိုမျိုးထွက်မယ်ပေါ့နော်ဟုတ်ကဲ့ကဲကျေးဇူးပဲကိုကျွန်တော်လွှဲပြန်ပြီခုမှအဲ့ဒါမြင်တယ်ကဲပါကျွန်တော်လည်းနောက်ကြကျွန်တော် on time လာမယ်ကျွန်တော်ကြီး okay ကျုပ်ခင်ဗျားနောက်ကြမှာတွေ့ရပါတော့အဲ့လိုဆိုခင်ဗျားတော်တော်လေးအရှိရဟာတော်တော်လွတ်သွားတယ်ပေါ့နော် okay ကျွန်တော်ကြားရနော်ကျွန်တော်နောက်တစ်ခုကြည့်ရအောင်လဲဆိုရနော်ဒီဟာလေးကသူ Inception Network မှာတုံးနေဆိုတော့လေသူအဲ့ဒါလေးကိုတစ်ချက်ပြောပြရတယ်ပေါ့နော်အဲ့ဆိုရင်တော့သူရှင်းပြတယ်ပြီးတော့ Inception Network ကိုကြည့်ရအောင်နော် When designing a layer for a convnet, you might have to pick, do you want a 1x3 filter or 3x3 or 5x5, or do you want a pooling layer? What the Inception network does is it says, why don't you do them all? And this makes the network architecture more complicated, but it also works remarkably well. Let's see how this works. Let's say for the sake of example that you have input a 28 by 28 by 192 dimensional volume. So what the Inception network or what an Inception layer says is instead of choosing what filter size you want in a conv layer, or even do you want a convolutional layer or pooling layer, let's do them all. So what if you can use a 1 by 1 convolution and that will output a 28 by 28 by something, let's say 28 by 28 by 64 output, and you just have a volume there. But maybe you also want to try a 3 by 3, and that might output a 28 by 28 by 128. And then what you do is just stack up this second volume next to the first volume. And to make the dimensions match up, let's make this a same convolution. So the output dimension is still 28 by 28, same as the input dimension in terms of height and width, but 28 by 28 by, in this example, 128. And maybe you might say, well, I want to hedge my bets. Maybe a 5 by 5 filter works better. So let's do that too, and have that output a 28 by 28 by 32. And again, you use the same convolution to keep the dimensions the same. And maybe you don't want a convolutional layer. Let's apply pooling, and that has some other output, and let's stack that up as well. And here, pooling outputs 28 by 28 by 34. Now, in order to make all the dimensions match, you actually need to use padding for max pooling. So this is an unusual form of pooling, because if you want the input to have height and width 28 by 28 and have the output match the dimension and everything else also by 28 by 28, then you need to use same padding as well as a strata of 1 for pooling. So this detail might seem a bit funny to you now, but let's keep going, and we'll make this all work later. But with a Inception module like this, you can input some volume and output. In this case, I guess if you add up all these numbers, 32 plus 32 plus 128 plus 64, that's equal to 256. So you will have one Inception module input 28 by 28 by 129 and output 28 by 28 by 256. And this is the heart of the Inception network, which is due to Christian Zagady, Wei Liu, Yan Qingjia, Pierre Sereny, Scott Reed, Dragomir Angelov, Dmitry Erhan, Vincent Van Kook, and Andrew Rabinovich. And the basic idea is that instead of you needing to pick what of these filter sizes or pooling you want and committing to that, you can do them all and just concatenate all the outputs and then let the network learn whatever parameters it wants to use, whatever combinations of these filter sizes it wants.
Now, it turns out that there's a problem with the inception layer as we described it here, which is computational cost. On the next slide, let's figure out what's the computational cost of this 5 by 5 filter resulting in this block over here. So just focusing on the 5 by 5 part of the previous slide, we had as input a 28 by 28 by 192 block, and you implement a 5 by 5 same convolution with 32 filters to output 28 by 28 by 32. On the previous slide, I had drawn this as a thin purple slide, so I'm just going to draw this as a more normal looking blue block here. So let's look at the computational cost of outputting this 28 by 28 by 32. So you have 32 filters because the output has 32 channels, and each filter is going to be 5 by 5 by 192. And so the output size is 20 by 20 by 32. And so you need to compute 28 by 28 by 32 numbers. And for each of them, you need to do, this many multiplications, right? 5 by 5 by 192. So the total number of multipliers you need is the number of multipliers you need to compute each of the output values times the number of output values you need to compute. And if you multiply out all these numbers, this is equal to 120 million. And so while you can do 120 million multipliers on a modern computer, this is still a pretty expensive operation. On the next slide, you see how using the idea of one-by-one convolutions, which you learned about in the previous video, you'll be able to reduce the computational cost by about a factor of 10 to go from about 120 million multipliers to about 1/10 of that. So please remember the number 120 so you can compare it with what you see on the next slide, 120 million. Here's an alternative architecture for inputting 28 by 28 by 192 and outputting 28 by 28 by 32, which is following. You're going to input the value, use a 1-by-1 convolution to reduce the value to a 16 channels instead of 192 channels. And then on this much smaller value, run your 5 by 5 convolution to give you your final output. So notice the input and output dimensions are still the same. You input 28 by 28 by 192 and output 28 by 28 by 32, same as the previous slide. But what we've done is we've taken this huge value we had on the left and we've shrunk it to this much smaller intermediate volume, which is only has 16 instead of 192 channels. Sometimes this is called a bottleneck layer. Right? I guess because a bottleneck is usually the smallest part of something, right? So I guess if you have a glass bottle that looks like this, then this is I guess where the cork goes. Then the bottleneck is the smallest part of this bottle. So in the same way, the bottleneck layer is the smallest part of this network. We shrink the representation before increasing the size again. Now let's look at the computational costs involved. To apply this 1-by-1 convolution, we have 16 filters. Each of the filters is going to be of dimension 1 by 1 by 192. This 192 matches that 192. And so the cost of computing this 28 by 28 by 16 volume is going to be, well, you need this many outputs. And for each of them, you need to do 192 multiplications. I could have written 1 times 1 times 192, right, which is this. And if you multiply this out, this is 2.4 million. It's about 2.4 million. How about this second? So that's the cost of this first convolutional layer. The cost of this second convolutional layer will be that, well, you have this many outputs, so 28 by 28 by 32. And then for each of the outputs, you have to apply a 5 by 5 by 16 dimensional filter. So 5 by 5 by 16. And you multiply that out is equal to 10.0. And so the total number of multiplications you need to do is
the sum of those, which is 12.4 million multiplications. And if you compare this with what we had on the previous slide, you reduce the computational cost from about 120 million multiplies down to about 1/10 of that, to 12.4 million multiplications. And the number of additions you need to do is about very similar to the number of multiplications you need to do, so that's why I'm just counting the number of multiplications. So to summarize, if you're building a layer of a neural network and you don't want to have to decide, do you want a 1x1 or 3x3 or 5x5 or pooling layer, the Inception module lets you say, let's do them all and let's concatenate the results. And then we ran into the problem of computational cost, and what you saw here was how using a 1x1 convolution, you can create this bottleneck layer, thereby reducing the computational cost significantly. Now, you might be wondering, does shrinking down the representation size so dramatically, does it hurt the performance of your neural network? It turns out that so long as you implement this bottleneck layer sort of within reason, you can shrink down the representation size significantly, and it doesn't seem to hurt the performance, but saves you a lot of computation. So this is the key of these are the key ideas of the Inception module. Let's put them together, and in the next video, I'll show you what the full Inception network looks like. When designing a layer, စားလို့လည်းကြည့်နေနော်ခဏလေး let's see မှာ let's note ထုတ်ရတဲ့ဟာလေးဆိုပြန်ပြီးတော့သွားမယ် 314 okay 314မှာတစ်ခါပြီးတော့နောက်ဆုံးတစ်ခါပေါ့နော်ဟုတ်ပြီစားလို့လေးနေရာတော့ကြည့်နေ okay သူတို့အောင်ရေးရှိသေးတာကိုတော့လေ okay နည်းနည်းဥဆောင်မင်းဒီဟာလေးကိုဆွေးနွေးမယ် အဲ့လေ okay စားလေးဥဆောင်မင်းဆွေးနွေးမယ်နည်းနည်းနာကိုနားလို့ class ကိုရှင်းပြမယ်ဒီဟာလေးကိုလေ ဟုတ် hello ကြားရတယ်မောင်လေးဆောက်လို့ရပြီနော် ဟုတ်ကဲ့ဗျဟိုမှာကျွန်တော်ဦးကလေးတစ်ချက်လောက်တော့ Inception ကကျတော့ကျွန်တော်တို့အဲ့ဒီဇာတ်ကားတကားရှိရဲတဲ့ဟိုလီယိုနာဒီကာပရိုလာသူ့ရဲ့ဇာတ်ကားလေသူအဲ့ထဲမှာသူကဒီတခြားလူတယောက်ရဲ့စိတ်ကိုဟိုနည်းနည်းဆိုင်ဆိုင်အနဲ့ဆိုင်ဆုံးထိဝင်ရပါတော့เนาะအဲ့လိုမျိုးပဲဒီမှာလဲကျွန်တော်တို့ဒီဟိုပို့ပြီးတော့ဒီဟို layer တွေနဲ့ပို့ပြီးတော့ဒီနည်းနည်းသွားတဲ့သဘောပေါ့အဲ့လိုသဘောမျိုးပါပဲဒီမှာကျွန်တော်တို့ဒီ Inception ကကျတော့ဒီအဓိကဒီ Inception မှာပြောစရာရှိတာဟို 1x1 convolution သုံးတာပေါ့เนาะ1x1 convolution သုံးတာပြောစရာရှိတာပေါ့သူကဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီအခုကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဥပမာပြထားတဲ့ဟာမှာဆိုကျွန်တော်တို့ဒီ parameter တွေတွက်လိုက်လို့ရှိရင်28/28 ရယ်နောက်ပြီးတော့ဒီ32ဟို32 into 32ရယ်နောက်5/5ရယ်ဟို192ရယ်အကုန်မြောက်လိုက်လို့ရှိရင်ကျွန်တော်တို့ဒီသူ့ရဲ့ဒီ parameter total အရေအတွက်ကmillion နဲ့ချီသွားတာပေါ့192 million အထိရှိသွားတယ်ပေါ့အဲ့လို192 million အထိရှိသွားတော့ကျွန်တော်တို့ကဒီ Inception ကိုသုံးတာဟုတ်တယ် Inception ရဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်တို့ဒီပို့ပြီးတော့ဒီဟိုပေါ့နည်းနည်းပို့ပြီးတော့ဒီဟိုဟာဖြစ်ဖို့ပေါ့နော်accuracy များဖို့ပေါ့ပြီးတော့ဒီကျွန်တော်တို့ပို့ပြီးတော့ဟိုကောင်းဖို့ပေါ့အဓိက performance ကောင်းဖို့တော့သူသုံးတယ်ဒါပေမဲ့ဒီတစ်ဖက်မှာလည်းဒီအဲ့လိုမျိုး layer တွေများတဲ့အတွက်ကြောင့် parameter တွေများတယ် parameter တွေများတော့အဲ့ parameter တွေကိုရှော့ချဖို့ကျွန်တော်တို့ 1x1 convolution ကိုသုံးမယ်ပေါ့အဲ့ဒါပထမတစ်ချက်ပေါ့နောက်ပြီးတော့ဒီကျွန်တော်တို့အဲ့ 1x1 convolution ကိုသုံးလိုက်တဲ့အခါကျတော့ကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့ဒီပထမ convolution နဲ့layer မှာလည်းဒီဟိုဟာတွေရော့သွားမယ်ကျွန်တော်တို့ parameter အရေးတွေရော့သွားမယ်အဲ့တော့ဒုတိယ convolution နေရာမှာလည်းရော့သွားမယ်ဒီအရင်တော့နဲ့မတူတော့ဘူးเนาะဒီ 1x1 convolution ကိုသုံးတော့ဒီခါတိုင်းကျွန်တော်တို့သုံးတဲ့အားတွေနဲ့ဒီမတူဘူးပေါ့ဆိုတော့သူ့ကိုသုံးလို့ရှိရင်ဆိုတော့ဒီမှာဆိုကျွန်တော်တို့ဘယ်လောက်ထိတောင်ရော့သွားနိုင်တော့ဆိုတော့ဟို12 million ထိဟိုရော့သွားနိုင်တယ်ပေါ့ဒီခုန192 million ကနေသူ့ရဲ့ဒီ 1x1 convolution ကိုအသုံးပြုတာပေါ့เนาะဒီမှာကျွန်တော်တို့သူပြထားတာကျတော့ကျွန်တော်တို့ဒီမှာဟိုပေါ့ဒီ
3.3 ကိုသုံးတာရယ်နောက် 5.5 ကိုသုံးတာရယ်နောက်ပြီးတော့ဒီပေါ့ 1.1 ကိုသုံးတာရယ်ပေါ့နော်အဲ့မှာလို့ပဲကျွန်တော်မြင်ပါတယ်လို့ဟုတ်ကိုတက်ကတော့မင်းကဟိုကလေဟိုစာတန်းဖတ်ထားတယ်ဟို paper လိုက်ရှာပြီးဖတ်ထားတယ်ပြောတယ်ကိုတက်ကတော့မလို့ပြောလို့သူကတော့ paper မင်း paper ဖတ်ထားတယ်လို့ပြောပါတယ်ဟာလားစေးထိုးတာစေးထိုးတာစေးထိုးတာဒါနဲ့လေသူတို့ကခုနမှလည်းပြော120မီလီယံတိလားမလား190နေ190နေမှာပြောနေလို့နော်အဲ့လိုနေမှာဆိုလို့120မီလီယံအစားဖြစ်သွားတယ်ဆိုတဲ့အကြောင်းသူပြောသွားတယ်ပေါ့နော်တစ်ချက်ခုန190နေနဲ့မှာဆိုလို့နော်ဟုတ်ပြီကိုသက်နည်းနည်းပေါင်းဟိုအကိုဖတ်တာဟိုပါ resonance တဲ့ဟိုဘာလဲဟို paper ကိုဖတ်တာပါဟို paper ဖတ်ဆိုအကျဉ်သူရှင်းတာလည်းတခြားတော့မရှင်းသေးပါဘူးဒါနဲ့ဒီဟာနဲ့တော့မဆိုင်ဘူးเนาะဒီမှာကိုယ်ခုတည်ထားပြီးတာဒီက2014 establish ဆိုတော့ဟို propose လုပ်တဲ့ program နဲ့တူပါတယ်ဆိုဟိုကကြာ resonance ကကြာတော့2016ဆိုတော့ဒီဒါနောက်မှာထွက်တဲ့ပုံပဲအဲ့တော့ဟိုဒီဥစ္စာတွေကရှင်းပါတယ်ကိုတို့ Inception ကကိုတို့ဒီနာတို့ movie တွေရတယ်ပေါ့လေအထက်မှာထက်ထည့်တာပေါ့တကယ်ဆိုကိုတို့ငကိုကဆိုလို့ရှိရင်ကို convolution နဲ့တစ်ခုနဲ့ပဲညှောက်တယ်ညှောက်ပြီးတော့ထားရပါအခုမှကျတော့ convolution ဘောင်းစုံနဲ့ညှောက်တယ်ပြီးတော့ mass pooling နဲ့တော့တက်ထားလိုက်တယ်ပေါ့ပြီးတော့မှအလုံးအောင်စုံလိုက်တယ်ပေါ့နော်အဲ့တော့ 1 by 1နဲ့ညှောက်တယ်ဆိုလို့ရှိရင်ကိုတို့က understood ပဲ same dimension ရမယ်ဆိုတော့သိတာတယ် okay 3 by 3နဲ့ညှောက်လို့ရှိရင်တော့same dimension ရောက်တာခက်ခဲဒါပေမဲ့အခုမှ same ဖြစ်အောင်လုပ်တဲ့နည်းရှိတယ်။ဘာလဲဆိုတော့ padding နဲ့ထည့်လိုက်တာပါ။ padding နဲ့ထည့်လိုက်ဆိုရင်လိုအပ်တဲ့ dimension တိုင်းကိုထိန်းချုပ်နေရတဲ့ကိစ္စမရှိဘူး3 by 3နဲ့ညောက်တယ်ကိုက28 by 28ကို maintain လုပ်လို့ရတယ်အဲ့ဒါပေမဲ့5 by 5တဲ့ကိစ္စမရှိဘူးနောက် mass pooling ကျတော့ original ကြီးကိုပဲကိုက mass pooling လုပ်လိုက်ပြီးတော့ထားလိုက်တယ်အဲ့တော့ဒီတော်တော်ချင်းစီဒီကို convolution ဟာတွေကိုအားလုံးကိုပေါင်းစုပြီးထားတဲ့ပုံလေးပေါ့နော်အဲ့ဟာလေးကဆိုတော့ဆရာပြောတာ256ရှိတယ်အဲ့ဒီဟာတွေကအခုကထပ်ပြီးတော့ဟိုတရားတွေတွက်ချက်ကြည့်မယ်ဆိုလို့ရှိရင်အရင်များတဲ့အတွက်အခု1 by 1နဲ့ dimension ကို short တယ်ဟိုဥပမာဒီမှာဆိုရှင်28 by 28 by 192ကိုဒီတိုင်းလာကင်မယ်ဆိုလို့ရှိရင်ညောင်းမှာဖြစ်တဲ့အတွက်အခုလို1 by 1နဲ့ညောက်ပြီးတော့ကိုလိုလိုချင်တဲ့ dimension ပမာဏအထိ channel ပမာဏအထိကို short ချလိုက်တယ်ပြီးမှလုပ်တယ်ဒီမှာဆိုရှင် bottlenecking ဆိုကိုတို့ဒီအလုပ်လုပ်နေတဲ့လူတွေဆိုလို့ရှိရင်တော့ဒီစတော့အရင်ရင်းနေပါတယ် bottleneck ကအခုဂျင်းနဲ့ချက်တဲ့ကာလပေါ့လေဂျင်းနဲ့ချက်တဲ့ရောက်သွားတဲ့အနေအထားကိုပြောချင်တာပေါ့ဒီမှာဆိုလို့ရှိရင်အခု channel က192ဆိုတော့ပြပြဆိုပေါ်ပြနေရနေပြီးတော့16ဆိုအတင်းချုံထည့်လိုက်တာပေါ့နော် channel ကိုအတင်းချုံထည့်လိုက်တော့လိုအပ်တဲ့တိုင်းလေးလိုအပ်တဲ့ characteristic တွေအတင်းချုံထည့်လိုက်တယ်ဒါဒီအောင်နဲ့ချုံထည့်လိုက်တော့ညာလည်းပဲအားသာကျန်ကြဘာမှအားသာသွားတယ်ဆိုတော့ calculation မှာအခုတော်တော်လေးသက်ရောက်တာဖြစ်ပါတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကိုတို့ကဒီ channel တွေတုံးလို့ရှိရင်ဟို190 channel ဆိုကိုတို့ဘယ်လိုမြင်အောင်ကြည့်လို့ရတယ်ဆိုတော့ဟုတ်ပြီ downlight ကိုစစ်တဲ့ channel ရှိမယ် rear light ကိုစစ်တဲ့ channel ရှိမယ်ပြီးတော့ဘာဖြစ်တော့ noise တွေ short ပြီးတဲ့ channel တွေဖြစ်မယ်တချို့ကကြတော့ edge တွေ short ဟိုတစ်ခုခုပိုကောင်းအောင်လုပ်ပြီး channel ရှိတယ်နော်အဲ့မှာစုစုပေါင်း190နှစ်ကိုထိုင်တွက်မယ်ဆိုရင်ဘာဖြစ်မလဲဆိုတော့120 million calculation ရှိနေတဲ့ကိစ္စနေပြီးအခုက1 by 1 channel ဟိုဒီမှာဒီရချက်ကိုတွေ့လာတော့အခုဆိုရန်မာကြီးပဲဟိုသိကျင်တဲ့မေးပေါ့တကယ်တော့အခုလိုလည်းသိကျင်တဲ့မေးပေါ့နော်ဒါဖြစ်ရှင်းမိတာလည်းဖြစ်သွားပါ1 by 1နဲ့ညှောက်လိုက်တယ်ဆိုတာကတကယ်1 by 1 by 190နဲ့ညှောက်တာပဲအဲ့ဒါကို16ခါ16ခါဆိုခဏတစ်ခုဖြစ်ပါလိမ့်မယ်ဟိုနှစ်ကြီးပဲ16ခါညှောက်တာမဟုတ်လေနှစ်တောင်းလည်းချက်နောက်တစ်ခါချအဲ့လိုမျိုးညှောက်ရလိုက်တော့16 channel နဲ့ပဲခြုံချလိုက်တယ်အဲခြုံချလိုက်တဲ့အကျိုးကျေးဇူးကကြတော့ကို calculation မှာပို့ပြီးတော့တက်ဖြစ်သွားတယ်ဆိုတော့10 million ပဲလိုပါဒီတစ်ချက်မှာကျတော့ပေါင်းလို့ရှိရင် 12.4 million ဆို7တူပဲရှိပါတော့တယ်တဲ့ဒါတော့ကိုဒီလိုနားလည်ပါတယ်ဒီဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါပဲကိုဆိုရင်လည်းဝင်ဆွေးနွေးပါအောင်ဒီဟာလေးကိုလေကိုအမြင်လေးပေါ့နော်ကိုနော်ကြောက်တမျိုးစီပြောတာပို့ပြီးတော့မြင်သာတင်တာရှိတာပေါ့နော်ကိုနော်ဟုတ်ကြားလားမသိဘူးဒီဥစ္စာတွေအကုန်လုံးရဲ့ပြဿနာအစဟိုအားစားတာ Vinicius problem အစားတာသူကဘယ်လိုလဲဆိုတော့အကယ်၍ကျွန်တော်ကဒါဒီ CNN တွေကို CNN web ဆိုလို့လားနော် CNN တွေကိုကျွန်တော်ပို့ပြီးတော့ဒီ deep ဖြစ်တာပေါ့နော်ပို့ပြီးတော့အလွာတွေများအောင်ကျွန်တော်တိဆောက်မယ်ဆိုလို့ရှိရင်အဲ့ဒီ CNN ကိုကျွန်တော် train တဲ့အခါမှာဘာပြဿနာဖြစ်လဲဆိုတော့ဒီ Vinicius problem ဖြစ်တယ်သူက Guardian Design မှာတကယ်ဖြစ်တဲ့ပြဿနာ2မျိုးရှိတယ် Vinicius နဲ့ Explorer ဆို2မျိုးရှိတယ်အဲ့တော့ Vinicius problem ကိုကျွန်တော်ကရေဘူးအနေနဲ့သတ်မှတ်ရင်ဘယ်လိုသတ်မှတ်လို့ရလဲဆိုတော့ training process ပြုလုပ်တဲ့အခါမှာကျွန်တော်တို့ဒီပထမဆုံးအလွှာတွေပေါ့ပထမဆုံးအလွှာဆိုတာက
ဟိုနောက်ဆုံးလွှာမဟုတ်နောက်ဆုံးလွှာပြဿနာမရှိဘူးနောက်ဆုံးလွှာကကျွန်တော်ဒီ cost error ကိုမူတည်ပြီးတော့သူကနေပြီးတော့ဒီဟိုဟာနဲ့သူ့ရဲ့ဒီ parameter တန်ဖိုးနဲ့ကျွန်တော် derivative တွက်တာသူတို့ကကျတော့ထိရောက်မှုရှိတယ်သို့တော့အဲ့လိုမျိုးထိရောက်မှုနောက်ပြန်တွိုင်းကျွန်တော်ဟိုဒီအရင်ဆုံးကအလွှာတွေရဲ့ parameter တွေထိရောက်မှုမရှိဘူးဆိုလိုချင်တာကသူ့ရဲ့ parameter တွေကမပြောင်းလဲတော့ဘူးပေါ့နော်မပြောင်းလဲတဲ့အခါကျတော့ neural network ကဟို training process မှာ parameter တွေမပြောင်းတဲ့အခါမှာမပြောင်းဘူးပြောင်းတယ်နည်းနည်းလေးပဲပြောင်းတယ်ဆိုလိုတာမထိရောက်တော့ဖြစ်တယ်အဲ့လိုပြဿနာမျိုးဖြေရှင်းဖို့အတွက်ကျွန်တော်ကလိုအပ်တယ်အဲ့ဆိုလိုချင်တာ neural network တွေကျွန်တော်ပို့ပြီးတော့ deeper လုပ်လို့အရင် deep လုပ်လို့အဆင်မပြေဘူးဒါတစ်ပိုင်းပေါ့နော်အဲ့ဒီခါမှာကျွန်တော်ပြောပြမယ်အခု neural network ကိုကြည့်လိုက်အခုကျွန်တော်တို့အခုပြောနေတဲ့ neural network ဟို ls ထိတ်ဆုံးကိုသွားလိုက်ထိတ်ဆုံးကိုပဲသွားလိုက်ဒီခု video file ထိတ်ဆုံးကိုသွားလိုက်အဲ့မှာကျွန်တော်တွေ့လိမ့်မယ်။ तू ကဘာလို့ဒီအလွှာတစ်ခုထဲမှာနော်။ तू ပူးလင်းကိုလည်းထည့်ထားတယ်။ပြီးရင်ကျွန်တော်တို့ဒီဟိုပါပေါ့ဒီကျွန်တော်တို့ဘယ်လိုခေါ်မလဲ။ convolution process တွေလည်း तू ကထည့်ထားမယ်။ဘောပေါက်လားမသိဘူး။ဆိုလိုချင်တာကကျွန်တော်ဟို deep လုပ်လို့မရဘူး။သို့တော့ကျွန်တော်ကဒီအလွှာတစ်ခုမှာကျွန်တော်ကဒီသူ့ရဲ့ operation တွေအများကြီးစုထည့်တယ်။သဘောတရားအဲ့လိုမျိုးလေ။အဲ့တော့ဆိုလိုချင်တာကအဲ့တော့ तू ကဘာကိုအခြေခံသွားလဲဆိုတော့ तू 1 to 1ဒီ convolution ကို तू ကအခြေခံသွားတယ်ဆိုလိုချင်တာက network ရဲ့ network လို့လည်းသူတို့ခေါ်တာပေါ့လေအဲ့ process ကို तू အခြေခံသွားတယ်အဲ့တော့ဒီဥစ္စာကိုကျွန်တော်တို့ကကြည့်လိုက်လို့ရှိရင်ပေါ့နော်ဒီမှာကျွန်တော်တို့တွေ့လိမ့်မယ်ဒီက तू ကအယောင်ပေါင်းစုံနဲ့ပြထားတယ်အယောင်ပေါင်းစုံနဲ့ပြထားတဲ့အကြောင်းရင်းကသူ့မှာကကျွန်တော်တို့ကဒီ filter site မျိုးစုံရှိတယ်အဲ့လိုပဲကျွန်တော်ကဒီ maximum pool လေးလည်းကျွန်တော်ပါနေသေးတယ်ဆိုလိုချင်တာကလေဆိုလိုချင်တာဒါကဒီကံကဖြန့်ကြည့်လို့ရှိရင်ဖြန့်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဟိုလိုမြင်လို့ရတယ်တခြားပေါ့နော်ဒီကျွန်တော်တို့ဒီဟို pattern လုပ်တယ်convolution လုပ်တယ်နော် pattern လုပ် convolution ပြီးလို့ရှိရင် pooling လုပ်တယ်အဲ့လိုမျိုးကျွန်တော် deep အနေနဲ့မြင်လို့ရတယ်တိုးတော့ဒီကောင်က deep မဟုတ်တော့ဘူးသူကတစ်ခါတည်း process တစ်ခုပဲကျွန်တော်တို့ပေါင်းထားအဲ့လိုပေါင်းတာခုနကကျွန်တော်ပြောဆိုဘာကိုအခြေခံလဲဆိုတော့သူကဒီက1 to 1ကို1 to 1 convolution ကိုကျွန်တော်အသုံးပြုရအခြေခံသွားတာအဲ့လိုအခြေခံခြင်းအဖြစ်သူကဘာကိုဆက်ပြောသွားလဲဆိုတော့သူကဒီမှာအဓိကတစ်ချက်ပြောသွားတာသူကတစ်ခုပဲရှိတယ်အဓိကကတဲ့သူက1 to 1ကိုသုံးခြင်းအဖြစ်ဘာကောင်းသွားလဲဆိုတော့ခုနကသူပြောတဲ့ဒီ metric operation ပေါ့နော် metric operation ကသူကဘယ်လိုခေါ်မလဲreduce ဖြစ်သွားတာပေါ့ညော့နေသေးတယ်ဒါလည်းရေးကြည့်တယ်ဒါ convolution process မှာတကောင်လည်းအရေးကြီးတယ်ကျွန်တော်တို့ဒီ backward ပြန်လုပ်တဲ့အဆင့်မှာလည်းဒီမျိုး process နဲတာပေါ့ကောင်းတယ်သူကတော့ဒီ combination နဲ့ expansive ဒီရောကြတယ်ပဲသူကပြောသွားတယ်တကယ်လက်တွေ့မှာအဲ့ထက်အများကြီးသူကအကျိုးသက်ရောက်မှုရှိတယ်သူကတကယ်လက်တွေ့မှာလေအဲ့တော့အဲ့ဒါနောက်တစ်ခုကြည့်ကြည့်လိုက်နောက်တစ်ခုနည်းနည်းလေးကြော်ကြည့်လိုက်သူကအမှခုနပြောပြဒီဟာ bottle ဘာညာဆိုတာလေဆိုလိုချင်တာကသူကနှစ်ခုကိုနှိုင်းရှင်ထားတယ်နော်ဟိုဒီထားမိလားမသိဘူးသူပထမတော့ကျွန်တော်ဒီ1 to 1 to 1သုံးလို့ရှိရင်ပေါ့နော်1 to 1သုံးလို့ရှိရင်ဒီကျွန်တော်တို့ဒီရရှိလာမဲ့ကျွန်တော်ဒီ operation ရှိရဆိုကြပါစို့ကျွန်တော်ဒီ28 into 28 into 192ဆိုတဲ့ input ကိုကျွန်တော်ကဒီ192 16ခုနဲ့ကျွန်တော်အရင်ဆုံးဒီ network ရဲ့ network လို့ခေါ်တဲ့ဒီဟိုပေါ့1 to 1 convolution လုပ်လိုက်တယ်လုပ်လိုက်တဲ့အခါမှာသူ့ရဲ့ operation ကကျွန်တော်ကဒီ metric ဟို metric အမြောက်တာဆိုတော့သူ့ operation ကိုကြည့်လို့ရှိရင်အဲ့တစ်ခုကိုကျွန်တော်မြှောက်လိုက်ရုံဆိုလိုချင်တာက28 into 28 into 192နဲ့1 into 1 into 192နဲ့မြှောက်လိုက်ရုံ1 into 1ကတော့1မလို့ပြဿနာမရှိဘူးအဲ့ဆိုလိုချင်တာ28 into 28 into 60 into 192ကိုမြှောက်လိုက်ကျွန်တော် 2.4 million ရတယ်ဒါကသူမြှောက်တဲ့အမြောက် operation ပမာဏသူဘယ်လောက်လုပ်ရမလဲဆိုတော့ဆိုလိုချင်တာဒါ 2.4အဲ့တော့ရလာတဲ့ output 28 into 28 into 60ကိုကျွန်တော်ထပ်ပြီးတော့ဒီ5 into 5 into 60 32ခုနဲ့ထပ်မြောက်အဲ့တော့အကောင့်ရဲ့ဒီ metric မြောက်တဲ့ operation ကကျွန်တော်10ပေါ့နော်10 million ရှိတယ်ဆိုလိုချင်တာအဲ့နှစ်ခုကိုပေါင်းလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့က12ရှိတာပေါ့လေ12.4လောက်ရှိတာပေါ့12.4 million ပမာဏရှိတယ်အဲ့တော့ဆိုလိုချင်တာကဘာလဲဆိုတော့ကျွန်တော်တို့အရင်တော့အကယ်၍သာအလယ်မှာ1 to 1ကိုမချမ်းဘလို့1 to 1ကိုကျွန်တော်ကမသုံးမဲနဲ့ဒီ28 into 28 into 192ကျွန်တော်ဓာတ်ရိုက်ဘူးနော်ဓာတ်ရိုက်ဆိုတာဒီ5 into 5နဲ့ကျွန်တော်ဓာတ်ရိုက်လုပ်ခဲ့မယ်ဆိုလို့ရှိရင်သူ့ရဲ့ million ပမာ sorry သူ့ရဲ့ဒီ metric မြောက်တဲ့ operation ပမာဏကကျွန်တော်120ပမာဏရှိတယ်အဲ့တော့ဒီကောင်းရဲ့အဓိကဆိုလို့ကျွန်တော်1 to 1 operation လေးခံလိုက်တဲ့အတွက်သူ့ရဲ့ဒီ metric ဒီပေါ့နော်ဒီ operation ပမာဏကဒီ cell mode တပုံလောက်ဒီတက်တာသွားတယ်ပေါ့နော်စနစ်နဲ့120နဲ့တွက်ကြည့်လိုက်အောင် cell mode တပုံလောက်ဒီသူကတက်တာသွားတယ်သဘောတရားလို့ဆိုချင်တာအဲ့တော့1 to 1 convolution process ကဘာနဲ့တွက်တူလဲဆိုရင်သူပြောထားတယ်လားဒီ border ဟိုဟာလေးနဲ့တွက်တူဆိုလို့ကျွန်တော်ကဒီလိုမျိုးနော်သူ့ရဲ့ဒီ site ကိုချုံလိုက်တဲ့သဘောပဲ28 into 28 into 192ကိုကျွန်တော်28 into 28 into 16ဖြစ်အောင်ကျွန်တော်ချုံလိုက်တာပေါ့နော်သဘောတရား dimension လေးရှုံချလိုက်သဘောတရားဒီရဲ့သဘောတရားအဲ့ဒါပါပဲဒါကဒီ Inception Network ရဲ့အဓိကအချက်ပေါ့လေအဓိကအချက်ကသူက layer တစ်ခုတည်းမှာ operation အများကြီးပါoperation အများကြီးတော့မဟုတ်ပါဘူးလေ operation တော်တော်များများပါလိမ့်မယ်သဘောတရားအဲ့ဒါပါ
ကဲ့ပါကျေးဇူးတင်ပါတယ်လို့တခြားမောင်လေးညီမလေးတွေ question လေးမေးမယ်လဲဆိုတော့တခြားမေးကြလေးရှိတာဒါမှမဟုတ်မရှင်းတာကြက်ကောဗာမရှင်းတဲ့အရှိတယ်ဒီဟာလေးတခြားလူတွေလည်းမေးပါလို့ကြက်ပဲမေးတယ်ပေါ့နော်ကြက်နဲ့ရင်ထူကတော့ ever မေးတယ်ပေါ့နော်တခြားမချမ်းနေတို့ညီမလေးရင်ထူတို့ဝေးရန်တို့ကျင်းတဲ့ဆရာမတွေကျင်းတဲ့နေနေဆိုတာအကိုရဲ့တလန်ပေါ့မေးကုန်မေးပြရညီမလေးရင်ထူတို့ကိုရမြတ်တို့ဝေးရန်တို့မေးခွန်းနေမေးကြမယ်ဟုတ်ကျွန်တော်နည်းနည်းမေးချင်ပါတယ်ဟုတ်ကျွန်တော်အရင်တော့လေရှေ့ဗီဒီယိုတွေမှာ convolution လုပ်တယ်ဆိုတာကထားပါတော့33 filter နဲ့ convolution လုပ်တယ်ဆိုရင်သူကအဓိကကparticle detection တို့ horizontal detection တို့အဲ့ဒီနဲ့လုပ်ပြီးတော့အဓိကသိတာရဲ့ feature တွေဆွဲထုတ်တာဗျာဆွဲထုတ်တယ်လို့အဲ့လိုမျိုးသိခဲ့ရတာပေါ့နော်သိခဲ့ပြီးတော့အဓိက layer ကြီးလည်းများလာတယ်ပေါ့ layer ကြီးများလာတာဟိုမှအခုကြတော့မှဒီ1/1 convolution နဲ့ပြန်ပြီး layer ကိုပြန် short ရဲဆိုတော့ကျွန်တော်သိချင်တာအဓိကအဲ့လိုမျိုး feature တွေ detail လုပ်တဲ့ feature တွေဆွဲထုတ်တဲ့အခါမှာဒီ layer တွေကဟိုတိတ်ပြီးတော့တက်ရောက်မှုမရှိလို့လားပေါ့နော်အဲ့လေးသိချင်တာဗျကိုအဲ့ဒီ question အဲ့ဆရာတွေပေးပါတယ်လို့နော်ဆရာတွေကူညီပေးပါလို့ဟယ်လိုကိုစောကြားလားကိုကျွန်တော်နာမည်ခေါ်ကျွန်တော်ပြင်မယ်ကျွန်တော်နာမည်ခေါ်ပါတယ်โอเคကိုစောမင်းခေါ်ပါတယ်သူ့နာမည်ခေါ်စောင့်နေတယ်ဟောဗျာကိုဗိုလ်လည်းပြလုံးစမ်းပါမဟုတ်ဘူး तू ကဒီလိုလေကျွန်တော်ကခုနကျွန်တော်ပြောသလိုပေါ့အဓိကဒီ feature တွေရဲ့အသွင်ပြင်ပြင်လိုက်တာဟုတ်ပြီနော် feature တွေအသွင်ပြင်ပြင်လိုက်တာခုနကျွန်တော်ပြောတော့ဒီ vertical detection ရှာတယ်ပေါ့ CNN တွေမှာရှာတယ်မှန်တယ်တိုးတော့တချို့နေရာတွေမှာကျွန်တော်မလုံလောက်ဘူးဆိုလိုတာကပို့ပြီးတော့ရှာဖို့လိုတယ်ပေါ့နော်ပို့ပြီးတော့ရှာဖို့လိုတယ် accuracy ပိုကောင်းအောင်လို့ပို့ပြီးတော့ရှာဖို့လိုတဲ့ခါမှာ तू architecture တွေခုနကျွန်တော် architecture တွေပြင်တယ်ဆိုတော့ပို့ပြီးတော့ तू ပို့ပြီးတော့ဒီ deep ဖြစ်တဲ့ network ကိုကျွန်တော်ကစောက်ချင်တယ်ဆိုကျွန်တော်ပို့ပြီးတော့ deep ဖြစ်တဲ့ network ကိုစောက်လေခုနကျွန်တော်တို့ပြောတဲ့ဒီ training process မှာ error တွေ့လေခုန training process မှာ error တွေ့ထိရောက်မှုမရှိတော့အဲ့တော့ကျွန်တော်ကအဲ့လိုမျိုးခုနပြောတဲ့ training process မှာကျွန်တော်ကအဲ့လိုဖြစ်တဲ့အခါကျတော့ဘယ်လိုဖြစ်လဲဆိုတော့ဒီကောင်ကိုကျွန်တော်ပြင်ဖို့လိုတယ်နည်းငယ်ပြင်ဖို့လိုတယ်အဲ့တော့ခုနကျွန်တော်ဒီ operation ဟာဒီလက်ရှိလုပ်လိုက်တဲ့ operation ကသူကမှန်တယ်သူကဟိုပါပေါ့ဒီကျွန်တော်တို့ဘယ်လိုပြောမလဲသူကတော့ဒီဟိုပဲ detect ပဲရှာတာပဲ sorry ဒီ h တွေကိုပဲသူရှာတာပဲနော်သို့တော့သူ idea လေးပြောင်းသွားတယ်သူ့ပုံစံနဲ့ idea လေးပြောင်းသွားတယ်ပါရမီတာပမာဏတော့အနည်းငယ်များမှာပေါ့လေအနည်းငယ်များမှာပေါ့များတာကိုမှ तू က တိုက်ရိုက်ကြီး तू ကဘယ်လိုခေါ်မလဲ deep ပို့ပြီးတော့ဘယ်လို deep ဖြစ်သွားတော့များတာမဟုတ် तू ကဒီအလွှာတစ်ခုကြီးနဲ့ပါရမီတာပို့ပြီးတော့များလာတဲ့ပုံစံမျိုးဆိုတော့ကျွန်တော်ပြောလို့ရှိရင်ဒီ h detect ရှာတာတော့မှန်တယ်ဒီ h တွေပဲရှာတာပဲဘောပေါက်လာမလို့ဒီတိုင်းပဲရှာတာပဲသို့တော့သူ့ရဲ့ process က convolution process ကမှန်တယ်ဒါပေမဲ့ convolution process မှာ idea နည်းနည်းလေးပြောင်းသွားတယ်ပြီးတော့ဒီ feature တွေက convolution တစ်ခုတည်းနဲ့တော့ပေါင်းတာမဟုတ်ဒီမှာဆိုလို့ရှိရင် तू ကဒီမှာဆိုလို့ရှိရင် तू ကဒီမှာတော့ကျွန်တော်ဒီ inception layer ပဲခေါ်မလားဒီlayer တစ်ခုတော့ तू ခေါ်လိမ့်မှာခေါ်တစ်ခုပေါ့နော်အဲ့အထဲမှာပဲ तू ကဒီတခြား operation တွေမှာပါသွားတယ်ဆိုလိုတာကလေကျွန်တော်တို့ဒီ feature တွေရှာတဲ့အခါမှာလေဆိုလိုတာကျွန်တော်တို့ဒီ convolution လုပ်တဲ့ process လည်းပါသွားတယ်ခုနကပြောတဲ့ pooling လုပ်တဲ့ process လည်းပါသွားတယ်ပြီးတော့ဒီ convolution ဒီ one to one convolution လုပ်တယ်ဆိုတာလေသူလည်း idea တစ်မျိုးပဲသူလည်း idea တစ်မျိုးပဲသူလည်း h ဟိုဒီတက် idea တစ်မျိုးပါပဲအဲ့လိုပြောလို့ရတယ်သူပုံစံကလည်းဟုတ်ကဲ့မောင်လေးသိကျင်တဲ့ဖြေရလားမောင်လေးမရဘူးလားမရရင်ထပ်ပြီးကြည့်လို့ရသေးတယ်ပေါ့နော်လေးလာလက်ခံဖြစ်တာရေးအောင်ဖြစ်ဒီကအဲ့လိုမျိုးရှာရဲဆိုတော့ကျွန်တော်စဉ်းစားတာပေါ့နိအဲ့လိုမျိုး feature တွေကိုဆွဲထုတ်တယ်ဆိုတော့ဆွဲlayer တွေများလာခြင်းကျွန်တော်နားလည်ထားပါဘောနော် layer တွေများလာခြင်းအကြောင်းရင်းကအဲ့လိုမျိုးဆွဲထုတ်တဲ့ feature တွေကိုများလာတယ်လို့သိထားပါဘောလေခုနပြောလို့ဒီ video တွေမှာအခုဒီ lecture တွေမှာကျတော့အဲ့လိုမျိုးတခြားပြဿနာတွေတက်လာတဲ့အဲ့လိုမျိုး course တွေ short ချခြင်းတဲ့အတွက်ကြောင့်မလို့ပြန်လုပ်တယ်ဆိုတော့အဲ့ short ချလိုက်တဲ့အထဲမှာရောဟိုဒီအရေးကြီးတဲ့ feature တွေပါမသွားနိုင်ဘူးလားမောင်လေးဒီဗီဒီယိုမှာပြောပြမယ်ဆိုသူပြောပါတယ်နော်သူလည်းအဲ့ဒီ concept ကိုသူလည်းထောက်ပြရတယ်မှာမဖြစ်နိုင်အဲ့လိုမျိုးမဖြစ်နိုင်ဘူးလားဆိုသူနောက်ဆုံးလေးမှာသူပြောသွားဟုတ်တယ်ဟုတ်အဲ့လိုမျိုးလည်းသူပြောသွားတယ်ပေါ့နော်သူကနောက်ဗီဒီယိုမှာပြောတာကျွန်တော်နားမလည်ဘူး course ကို short ချလို့course ဆိုတာ error ပြောတာနော်ဟုတ် combinational course ကိုပြောတယ်ထင်တာပဲဒီထဲမှာသူတစ်ခေါက်ပြောသွားသလားလို့ဟုတ်တယ်သူအဓိကဒီမှာအဲ့ဆိုဒီ parameter ကိုချုပ်နေတဲ့သဘောကသူ combinational cost ကို reduce လုပ်ချင်လို့ပဲလေဟုတ်တယ်ဟုတ်ဒါပေမဲ့မောင်လေး consent ပဲပါတယ်သူပြောတာအဲ့လိုမျိုးလုပ်လိုက်တော့တကယ်အရေးကြီးတဲ့ information တွေမသွားကုန်ဘူးလားဟုတ်တယ်ဟုတ်အရင်ချုပ်လိုက်လို့ဖြစ်နေတယ်ဟုတ်တယ်ဟုတ်အဲ့လိုတော့သူကအဲ့လိုမျိုးဘယ်လိုဖြစ်သွားမလဲဆိုတော့နောက်ဗီဒီယိုတစ်ခါထပ်ပြောမယ်ပေါ့နော်ပြောတင်တာဟုတ်ကဲ့ပါကျေးဇူးတင်ပါ
ကဲပါတခြားလူတွေပါ question လေးရှိပါသလားခင်ဗျာအဲ့ဆိုဒီနေ့ကိုဒီ correction လေးတစ်ချက်ကြည့်အောင်ဒီနေ့ကိုလည်း let's ပြင်နိုင်ဒီ video ဒီ insertion ပြီးတဲ့အထိသွားမယ်ပေါ့နော်သူဒီဟာလေးကိုတစ်ချက်ပေါ့နော်ဒီဟာလေးကိုမားရတယ်ဆိုတဲ့အကြောင်းသူပြပြသွားတယ်ပေါ့နော်တစ်ချက်198လို့တည်တယ်မလို့19129လား128လားအဲ့ဒါဆိုလည်း128မဟုတ်လား subtitle မားရတယ်ဆိုတဲ့အကြောင်းသူပြောတာပါ okay အဲ့ဒါဆိုဒီဟာလေးချက်ကြည့်အောင်နော်နည်းနည်းလေးနောက်ကျနေဆိုဒီ video လေးကြည့်ပြီးဆွဆွနေကြအောင်နော်အဲ့ဒါလေးအဲ့ဒါအဲ့လက်ပြောချင်တာအဲ့ဒါဒီထိပဲလက်စားရင်တော့ကိုဖာသာကိုတယောက်တည်းလုပ်ခဲ့တော့အဲ့ဒီထိပဲသွားနိုင်ခဲ့တယ်ပေါ့နော်အဲ့ရနောက်ကစပြီးအဲ့လက်စငပြင်းဖြစ်သွားပြီလို့အဲ့အဲ့နောက်စပြီးလက်စမကြည့်ထားဘူးပေါ့နော်ပြောချင်တာကိုလည်းငပြင်းလုပ်ခဲ့တယ်ပေါ့နော်လေကိုစ်မြမှာကိုကငပြင်းဖြစ်သွားတယ်ဆိုတဲ့ပုံမှန်ရှိတယ်2019မှာအဲ့လောက်ထိပဲပြီးခဲ့တယ်ပေါ့နော်လို့ဆိုတော့ဒါလေးအဲ့လက်လည်းပြန်ပြီးစပါပြီလို့In the previous video, you've already seen all the basic building blocks of the Inception Network. In this video, let's see how you can put these building blocks together to build your own Inception Network. So the Inception module takes as input the activation or the output from some previous layer. So let's say for the sake of argument, this is 28 by 28 by 192, same as our previous video. The example we worked through in depth was the 1 by 1 followed by 5 by 5 layer. So maybe the 1 by 1 has 16 channels, and then the 5 by 5 will output a 28 by 28 by, let's say, 32 channels. And this was the example we worked through on the last slide of the previous video. Then to save computation on your 3 by 3 convolution, you can also do the same here. And then the 3 by 3 outputs 28 by 28 by 128. And then maybe you want to consider a 1 by 1 convolution as well. There's no need to do a 1 by 1 conv followed by another 1 by 1 conv. So there's just one step here. And let's say this outputs 28 by 28 by 64. And then finally is the pooling layer. So here we're going to do something funny. In order to be able to concatenate all of these outputs at the end, we are going to use a same type of padding for pooling so that the output height and width is still 28 by 28, so we can concatenate it with these other outputs. But notice that if you do max pooling, even with same padding, 3 by 3 filter, a stride of 1, the output here will be 28 by 28 by 192. It will have the same number of channels or the same depth as the input that we had here. So this seems like it has a lot of channels. So what we're going to do is actually add one more 1 by 1 conv layer to then do what we saw in the 1 by 1 convolutional video to shrink the number of channels so as to get this down to 28 by 28 by, let's say, 32. And the way you do that is you use 32 filters of dimension 1 by 1 by 192. So that's why the output dimension has the number of channels shrunk down to 32. So then you don't end up with the pooling layer taking up all the channels in the final output. And then finally, you take all of these blocks and you do channel concatenation. Just concatenate across this 64 plus 128 plus 32 plus 32. And this, if you add it up, this gives you a 28 by 28 by 256 dimensional output. And channel concat is just, this concatenating the blocks that we saw in the previous video. So this is one Inception module. And what the Inception Network does is more or less put a lot of these modules together. Here's a picture of the Inception Network taken from the paper by Zagadi et al. And you notice a lot of repeated blocks in this. Maybe this picture looks really complicated, but if you look at one of the blocks there, that block is basically the Inception module that you saw on the previous slide.
And subject to little details I won't discuss, this is another inception block, this is another inception block. There's some extra max pooling layers here to change the dimension of the height and width, but that's another inception block. And then there's another max pool here to change the height and width, but basically there's another inception block. But the inception network is just a lot of these blocks that you've learned about repeated to different positions of the network. But so if you understand the inception block from the previous slide, then you understand the inception network. It turns out that there's one last detail to the inception network if you read the original research paper, which is that there are these additional side branches that I just added. So what do they do? Well, the last few layers of the network is a fully connected layer followed by a softmax layer to try to make a prediction. What these side branches do is it takes some hidden layer and it tries to use that to make a prediction. So this is actually a softmax output, and so is that. And this other side branch, again, takes a hidden layer, passes it through a few layers, like a few fully connected layers, and then has a softmax to try to predict what's the output label. And you should think of this as maybe just another detail of the inception network, but what it does is it helps to ensure that the features computed, even in the hidden units, even at the intermediate layers, that they're not too bad for predicting the output class of an image. And this appears to have a regularizing effect on the inception network and helps prevent this network from overfitting. And by the way, this particular inception network was developed by authors at Google who called it GoogleNet, spelled like that, to pay homage to the LaNet network that you learned about in an earlier video as well. So I think it's actually really nice that the deep learning community is so collaborative, and that there's such strong, healthy respect for each other's work in the deep learning community. Finally, here's one fun fact. Where does the name Inception Network come from? The Inception paper actually cites this meme for "we need to go deeper," and this URL is an actual reference in the Inception paper, which links to this image. And if you've seen the movie titled The Inception, maybe this meme will make sense to you, but the authors actually cite this meme as motivation for needing to build deeper neural networks, and that's how they came up with the Inception architecture. So I guess it's not often that research papers get to cite internet memes in their citations, but in this case, I guess it worked out quite well. So to summarize, if you understand the Inception module, then you understand the Inception network, which is largely the Inception module repeated a bunch of times throughout the network. Since the development of the original Inception module, the authors and others have built on it and come up with other versions as well. So there are research papers on newer versions of the Inception algorithm, and you sometimes see people use some of these later versions as well in their work, like Inception v2, Inception v3, Inception v4. There's also an Inception version that's combined with the ResNet idea of having skip connections, and that sometimes works even better. But all of these variations are built on the basic idea that you learned about in this and the previous video of coming up with the Inception module and then stacking up a bunch of them together. And with these videos, you should be able to read and understand, I think, the Inception paper, as well as maybe some of the papers describing the later variations as well. So that's it. You've gone through quite a lot of specialized neural network architectures. In the next video, I want to start showing you some more practical advice on how to actually use these algorithms to build your own computer vision system. Let's go on to the next video. ဟုတ်ပါပြီဒီ session တော့ရန်ပါဦးစောင့်မယ်ပေါ့နော်မောင်လေးရန်ပါဦး LS တို့ကူပြီးတော့ရှင်းပေးမယ်နော်ဒီဟာလေးကိုနော်ဒီ LS ကို slide ပဲ move ပြမယ်ဆိုရင် LS ကိုလမ်းအကြောင်းကြပါနော်ဘယ်နေရာဘယ်လို move ဆိုပြီးတော့နော် okay ဟုတ်ပြီစလို့ရပြီနော်မောင်လေးဟုတ်ကဲ့ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ
ရှေ့ရအပိုင်းလေးလိုမျိုးပဲပေါ့နော်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်လည်းပဲဒီ 1.1 convolution လေးတွေနောက်ပြီးတော့ဒီမှာအဲ့လိုမျိုးသုံးထားရပါတော့ဒါပေမဲ့ဒီမှာတခုထူးခြားတာကကြတော့ကျွန်တော်တို့ဒီနောက်ဆုံးဒီထွက်သွားတယ်ပေါ့နော်ဒီ output flow ပဲခေါ်မလားဒီ layer နဲ့အတူပဲပေါ့နော်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဟိုးဒီရှေ့ဆုံးကပေါ့နော်ကျွန်တော်တို့ဒီ previous derivation ကိုကျွန်တော်တို့ဒီ import အနေနဲ့ပဲမြင်ကြည့်ပေါ့နော်အဲ့တော့ကြတော့ကျွန်တော်တို့ဒီပေါ့နော်ဒီနောက်ဆုံးထွက်သွားတယ်ကျွန်တော်တို့ဒီ output ဒီအလွှာမှာပေါ့နော်ကျွန်တော်တို့ဒီဟိုးရှေ့ဆုံးကကျွန်တော်တို့ဒီ import layer ပေါ်မှာထပ်ပြီးတော့ပေါ့နော်ကျွန်တော်တို့ဒီမှာ 1/1 convolution ထပ်ပြီးတော့တက်ရောက်ပြီးတော့ကြတော့ကျွန်တော်တို့ဒီမှာ solution ပေါ့နော်ဒီထပ်ပြီးတော့ကြတော့ကျွန်တော်တို့ဒီအဲ့ channel တွေကိုရလာတဲ့ဒီ output feature တွေပေါ့နော်ကျွန်တော်တို့ဒီမှာ solution ရင်ဒီ coordination လောက်ထားရပေါ့နော်ဒါကိုပဲကျွန်တော်တို့ inception block လို့ခေါ်ရပေါ့နော်ဒီအပိုင်းလေးကိုတော့နည်းနည်းလေးဒီရှင်းရမယ်လို့ထင်ပါတယ်ဒီမှာကထူးခြားတာကကျတော့ကျွန်တော်တို့ဒီဟိုအစားကပေါ့နော်ကျွန်တော်တို့ဒီ import ဒီ image လို့ပဲထားပြီးတော့ကျွန်တော်ဒီ import image ရဲ့အပေါ်မှာ 1/1 convolution ကိုပြန်ပြီးတော့သွားပြီးတော့ကျွန်တော်တို့ဒီ convolute လုပ်ပြီးတော့ပေါ့နော်ကျွန်တော်တို့ဒီတက်ရောက်ပြီးတော့မှကျွန်တော်တို့ဒီနောက်ဆုံးအလွှာမှာကျွန်တော်တို့ဒီထားတယ်ပြီးတော့ကြတော့ကျွန်တော်တို့ဒီနောက်ဆုံးဒီ channel အနေနဲ့ပေါ့နော်ကျွန်တော်တို့ဒီ coordination လုပ်ထားရပေါ့နော်ထူးခြားအလေးကတော့ကျွန်တော်တို့ဒီ 1/1 convolution လေးပေါ့နော်ကျွန်တော်တို့ဒီ import အလွှာပေါ်မှာကျွန်တော်တို့သွားပြီးတော့ပြန်ပြီးတော့ပေါ့နော်ကျွန်တော်တို့ဒီတက်ရောက်လိုက်တဲ့ဥစ္စာလေးပေါ့နော်အဲ့ဒါလေးတခုရှိမယ်ပြီးတော့ကြတော့ LSC ကျွန်တော်နည်းနည်းလေးရှိလို့တိုးပေးပါဟုတ်ဒီမှာဆိုလို့ရှိရင်ဒီမှာ solution ပေါ့နော်ကျွန်တော်တို့ဒီမှာ solution လည်းပဲဒါကြတော့ဒီ inception network ကြီးပေါ့နော်အဲ့ဒီမှာ solution ကျွန်တော်တို့ဒီ inception block တွေပါတယ်ပေါ့နော်အဲ့လိုမျိုးနဲ့ပဲကျွန်တော်တို့ဒီမှာဖွဲ့စည်းထားရပေါ့နော်အဲ့ဒီမှာကျွန်တော်တခုထပ်ပြီးတော့သတိထားမိတာကဒီ soft mask တွေပေါ့နော်အဲ့ဒီsoft mask တွေကကြတော့ဒီ soft mask ဒီကျွန်တော်တို့ဒီမှာဆိုလို့ရှိရင်တစ်ခုနှစ်ခုကျွန်တော်တို့ဒီမှာဆိုလို့ရှိရင်သုံးခုရှိရပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့software ဒီမှာဆိုလို့ရှိရင်ဟယ်လိုအဆင်ပြေလားမောင်လေးအတန်ပြတ်သွားလားဟယ်လိုโอเคပေးလက်စနောက်တစ်ယောက်တိတ်ကိုယူလိုက်မယ်နော်ကိုတက်လောက်ပါအောင်လဲဆိုတော့နည်းနည်းရှင်းပါအောင်ကိုတက်နဲ့ကိုတက်နည်းနည်းဆက်ရှင်းပါအောင်နော်ဟယ်လိုကြားရရလားဒါမှမဟုတ် LS ကြောက်တစ်ခုဖြစ်သွားတာကြားကိုတော့ internet ဟုတ်ကဲ့ဒါလေးတစ်ချက်ရှင်းမယ်နော်လဲဆိုတော့နော်ဟိုလေဟိုအဲ့လေကျွန်တော်ဘူးမကြည့်လိုက်ဘူးဆိုတော့ကျွန်တော်ဘာလို့ရှင်းရမလဲဟိုနေလေမေးကြည့်ဟယ်လိုကိုဒီဗီဒီယိုပြန်ပြီးတော့အနှစ်ချုပ်ခိုင်းတယ်အခုကျွန်တော်ဆက်ကြည့်ရအောင်အဲ့ကိုကြည့်စရာအရင်တော့မလိုပါဘူးဒီ architecture လေးကိုပဲကိုနည်းနည်းကိုအမြင်မှာဘယ်လိုမြင်လဲဆိုသဘောပြပြလိုက်ပေါ့နော်အဲ့ဒါဆိုနားလည်အောင်နည်းနည်းရှင်းပြဆိုသဘောလေးပါပဲကိုအဆင်ပြေဟိုလေကျွန်တော်လေးနော်ဒီလက်ဆက်ပြန်ဘာဆိုရတယ်ကျွန်တော်ပြောလိုက်လားကိုတက်စင်လိုက်လားဆိုတော့ကျွန်တော်လာခဲ့ဟုတ်ကဲ့ကိုတက်အရင်ပြောနေကိုကျွန်တော်လာခဲ့ဟိုဒီမှာရုပ်တရက်အလုပ်ဝင်ဒီမှာတော့ဒီ model မို့သူကတထောင်စင်လေးရဲ့မိကုန်းတော့မဖြည့်သေးဘူးတထောင်စင်လေးရဲ့မိကုန်းကောင်းတယ်ကိုလည်းအဲ့ information ကိုသိနေအောင်နော်ဒါနဲ့အခုနားလဲသူမကြားလိုက်ဘူးသူပြောတာဖြည့်မယ်ဆိုမဖြည့်ပါဘူးဟုတ်တယ်လူလေဆရာဒီလိုပဲမို့လို့သူနောက်ဆက်ကြည့်ကြအောင် motivate လုပ်တော့ဒီမှာဆိုလို့ရှိရင်အခုတို့တခါကာလာဓာတ်ပုံဆိုလို့ရှိရင် channel တွေပူပါတယ်ဆိုတော့ဒါသိတာရယ် RGB သုံးခုပဲပါတော့เนาะအဲဒီဥစ္စာကိုconvolution နဲ့ဖြတ်ချလိုက်မယ်ဆိုလို့ရှိရင် feature တွေ extra လုပ်လိုက်တဲ့ဖြစ်တဲ့အတွက်တခုချင်းပေါ်လာတယ်ဟုတ်ပြီအဲ့တော့ကိုကတုံးတယ်ဆက်ပြီးတော့ဒါဆိုရင်ရိုးရိုးCNN နဲ့ပေါ့เนาะဒီမှာဆိုလို့ရှိရင်ကိုကInception လို့မှဖြစ်တဲ့အတွက်
ဒီ convolution တစ်ခုချင်းစီကိုလိုက်လို့ရမယ်လိုက်လို့ရမယ်ဆိုတော့တချို့ပိုင်းနဲ့ကိုတော့ခဏ short ချဖို့လိုတယ်ဒီမှာဆိုလို့ရှိရင် CNN မှာ data တွေလို့အနေထားကတော့သူကဟို significant ဖြစ်တဲ့ value ကိုပြီးတော့ယူဆရတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်သူကဟိုပထမပုံမှာ28/192ဆိုတဲ့သူက192 feature တဲ့သူထုတ်ထားတဲ့ပုံကို1/1/96နဲ့သူခဏ short ချလိုက်တယ်192ကနေ96အတိုင်းအတာတစ်ခုသူတို့ short ချလိုက်တယ်အောက်ကကြရတယ်အဲ့ဒါ16 short ချလိုက်တယ် short ချလိုက်မယ်ဆိုတော့ဟိုပေါင်းလိုက်တာပေါ့လေတကယ်ဆိုလို့ရှိရင်သူကဒီ1/1/192နဲ့တစ်ချိန်ညှောက်လိုက်တဲ့အချိန်မှာသူပေါင်းလိုက်ပါရောအဲ့ဒါကို96ခါနဲ့ညှောက်လိုက်တော့သူလိုချင်တဲ့ဟို feature လောက်ကိုပဲအဓိကထားပြီးတော့ဟိုဆွဲထုတ်တော့တာပေါ့နော်ငါကတော့192သာဆွဲထုတ်ရတယ်ဒီနောက်တစ်ခုမှကျတော့96ခုပဲဆွဲထုတ်မယ်ဟုတ်ဆိုကြပါစို့အခု hidden vertical line တွေ horizontal line တွေရှိနေဆိုလို့ရှိရင်အဓိကဖြစ်တဲ့ horizontal line နဲ့ vertical line တွေကိုဆွဲထုတ်ပြီးတော့ဟို HD ကိုတိတ်ပြီးတော့ neglect လုပ်တဲ့အနေအထားမျိုးသူကစဉ်းစားလိုက်တာပါဒီမှာဆို96 feature ကိုဆွဲထုတ်တယ်အောက်မှာဆို16 feature ကိုဆွဲထုတ်တယ်ဟုတ်ပြီအဲ့လိုမျိုးနဲ့သူပြောပါတယ်ဒါပေမဲ့ mass pool တွေကတော့ဟိုအပေါ်မှာ1/1နဲ့ညှောက်တာကိုက same ဟိုဘာဖြစ်တော့ same metric ကိုပြရတော့ညာလည်းပဲ mass pooling နဲ့ဆိုလို့ရှိရင်ကိုကဘာဖြစ်မလဲဆိုတော့ဟိုဘာဖြစ်မလဲနော် site လဲဟိုရောမယ် site ရောတာကိစ္စမရှိဘူးကိုလိုဟိုကလည်းဟိုဘာလဲ pattern နဲ့လောက်လာရတယ်နောက်ပြီးတော့သူကဘာဖြစ်တာလဲဆိုတော့192အတိုင်းနဲ့ပြန်ထွက်လာသူ့မှာပေါင်းတာမရှိဘူးလေ mass pool နဲ့သူပြန်ပေါင်းတာမရှိတဲ့အတွက် feature က192စာတွေပဲပြန်ထွက်လာတယ်အခါကြတော့အကိုတို့ကဟိုသူ့ကို192ကို short ချဖို့တက်က1/1ဟိုကနေပြောက်ချတယ်နော်ဟုတ်ပြီစကားရတယ်နောက်တစ်ခုကြောက်ပါရောနော်အဲ့တော့ဒီ layer ကြီးကို inception ဒီ module လို့ခေါ်မှာအဲ့တိုင်းအဲ့ module လေးတွေကိုဆက်ထားရဆိုလို့ရှိရင်ဒါကိုက inception network လို့ဆိုပြီးတော့နားလည်ရမယ်အဲ့ပြီးတော့ကိုက software ကိုသုံးတယ်ပေါ့ software ကိုသုံးတဲ့အခါမှာတစ်ခုစိတ်ဝင်စားဖို့ကောင်းတဲ့ဥစ္စာလေးတော့ဖြစ်တယ်ဆိုတော့ဟို zone ဆွဲလို့မရတာတော့တော်တော်ဆိုအခုဆိုလို့ရှိရင်ဟိုအများအစိမ်းတွေအောက်မှာအများအစိမ်းတွေထိုးတာတွေ့ရမလားအဲ့မှာဆိုလို့ရှိရင်ကိုကဟိုနောက်ဆုံးဒီရှေ့အကောင်ရဲ့ဒီ output တစ်ခုမှာကိုတို့ကဟို convolution တစ်ခုကိုလုပ်လိုက်ပြီးတော့အဲ့ဒီမှာတစ်စင်းရိုးရိုး network နဲ့ချိန်လိုက်ပြီးတော့သူ့ကို fully connected layer နဲ့ချိန်ပြီးတော့ software တစ်ခုအနေနဲ့ဆွဲထုတ်ထားလိုက်တယ်အပြီးလို့ရှိရင်လည်းနောက်တစ်ခုကလည်းပဲဆွဲထုတ်ထားလိုက်တယ်ဥပမာကိုတို့ကပုံနေကြောင်းပုံဝေးပုံပါဆွဲထုတ်မယ်ဆိုလို့ရှိရင်ဒီပထမအဆုံးဒီလောက်နဲ့ဆိုရင်ဒီကြောင်းလောက်ကတော့ဒီဟိုဆွဲဆောင်ရလာပြီဆိုပြီးတော့ဒီ software level တစ်ခုနဲ့ချိန်ပေးလိုက်တယ်နောက်ပြီးတော့ကြာလဲဒီနောက်တစ်ခုကြောင်းလဲ software level တစ်ခုနဲ့ဆိုချိန်ပြီးလိုက်တယ်ဆိုပြီးတော့ဒီရှင်းပြပါတယ်ပေါ့နော်ဒါကတော့ဟိုအခုနောက်ဆုံး train ရဲ့ output ရဲ့ဒီ level တစ်ခုချင်းစီတွေပေါ့ဒီဥစ္စာရတယ်တကယ်တော့ပါတယ်ဆိုတော့အခုရဲ့ instruction module လေးကိုချိန်ပြီးစိတ်တာဆိုတော့ဆိုရင် instruction module ညာဘက်အပေါ်ဆောင်ပါဆိုရင်အဝင်ရလဲအစိမ်းအထွက်ကလည်းအစိမ်းနော်အဲ့ဒါလေးကိုထပ်ချိန်တာတော့ဂျားထဲမှာကျတော့မှအခုလိုချင်တဲ့ output လေးတွေစိုးထုတ်ပြီးတော့ wine နဲ့ပြီး train လိုက်တာပေါ့နော်အဲဒါတော့ကိုကအလုံးနဲ့နားလည်ပါတယ်ကျွန်တော်လေးတော့ပြည့်စုံသွားတယ်ဗောနော်ခုနမောင်လေးတက်မေးတဲ့ question ကလည်းဆိုလေ तू ကပြောမယ်ထင်တာလဲဆိုလေချင်းထက်ခံရတယ်ဗောနော်လို့ဆိုတော့ sorry ပါမောင်လေးအဲ့ဒီအဲ့ဒါလုံးဝအားရပါရ तू နောက်ပြီးမှပြောလို့ပြောသွားတယ်သူပြောလိုက်ပြီးတော့မှပြီးတော့ပြောအောင်ပြောဦးဆိုတော့ကဒါလေးပဲ question လေးမေးကြရှာဒီဟာလေးကိုနောက်တစ်ခါ तू ဒီဟာလေးက तू ကဒီ community ရဲ့ strong ဖြစ်ပုံလေး तू နည်းနည်းပြောသွားတယ်ဗောနော်ဒီမှာဆိုရင်ဒီ paper ဆိုရင်တော်တော်များများက तू Google Net လို့လည်း तू ခေါ်တယ်ဗောနော် Google researcher တွေလောက်တာဆိုတော့လေသူတို့ဒီ Linux file ကိုလည်းသူနည်းနည်းပေါ့နော် respect ပေးရဆိုတဲ့ပုံနဲ့သူအဲ့လိုလေးလည်းရေးရတယ်ဆိုတော့ကျွန်တော်နည်းနည်းထည့်ပြောသွားတယ်ပေါ့နော်နောက်တစ်ခါကျတော့ဒီခုနကသူတို့ကပြောတဲ့ပုံစံမျိုးပေါ့နော်ဒီ movie လေးကဒီဘယ်က movie လဲဆိုတော့ဒီ Inception ဆိုတဲ့ movie ရှိပါတော့လားဟုတ်တယ်ဟုတ်အဲ့ဒီ movie ကနေပြီး base ခံထားတဲ့ဟာလေးပေါ့နော် we need to go deeper ဆိုတဲ့ဟာမျိုးလေးပေါ့နော်အဲ့ဒီတစ်ချက်ပြောတာဒီ movie လေးကိုကြည့်ပါပါဒါအရင်ကောင်းတယ်ပေါ့နော် mind blowing ဖြစ်တဲ့ movie တစ်ခုပေါ့နော်ဒါအားလုံး movie တွေတွေ့ပေါ့နော်နည်းကောင်းနေမှာရန်ကိုလုံးဝစဉ်းစားကြတစ်ခုပေးတဲ့ movie လေးတစ်ခုပေါ့နော်အဲ့လိုမျိုးဆိုတော့ဟုတ်ပါပြီဒီ science fiction နဲ့လည်းကြည့်ရမှာပေါ့နော် hello ဘာဖြစ်လဲ hello ဟုတ်တာမီးပြတ်သွားလို့ခင်ဗျာကျွန်တော်ပြောသွားလို့ဟုတ်ကဲ့ပါ no worries ပါအဲ့လိုဆိုတော့ဒီနေ့ question ရှိကြလားမရှိဘူးပြောဟုတ်ပါကျွန်တော်တော့ပေါ့နော်ကျွန်တော်အဲ့ဒီ soft map 3ခုမှာပေါ့နော်ကျွန်တော်တို့ဒီဘေး cyber ကဒီ soft map တွေကပေါ့နော်အဲ့ဒီအပိုင်းတွေမှာကျွန်တော်နည်းနည်းလေးမေးစရာလေးတော့ရှိတယ်ပေါ့နော်ဒါမေးစရာရှိတယ်မေးလေ
ဒီဘက်ကျွန်တော်တို့ဒီဘေးမှာထပ်ပြီးတော့ပေါ့နော်ကျွန်တော်တို့ဒီ hidden layer တစ်ခုစီနဲ့ soft map ဒီခံပြီးတော့ပေါ့နော်ကျွန်တော်တို့ဒီ predictive လုပ်တယ်ပေါ့နော်အဲ့ဒီ predictive လုပ်လိုက်တဲ့ဒီဘေးမှာပေါ့နော်အမှန်တော့ကျွန်တော်တို့ဒီပုံမှန် neural network တွေမှာဆိုလို့ရှိရင်တော့ဒီ CNN မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာဒီထိတ်မှာပဲကျွန်တော်တို့ခံတယ်ပေါ့နော်ဒါပေမဲ့ဒီ Inception မှာကျတော့ဒီဘေးဒီ site web တွေမှာလည်းပဲဒီ soft map တွေခံပြီးတော့ကြတော့ကျွန်တော်တို့ဒီ predictive ဒီအခွဲလေးတွေပေါ့နော်အဲ့လိုမျိုးဒီလုပ်တယ်ဆိုပြီးတော့သူကနေပြီးတော့ပြောသွားတယ်ပေါ့နော်အဲ့လိုမျိုးဒီလုပ်တယ်ဆိုတာလည်းတဲ့ကျွန်တော်တို့ဒီ overfitting ကိုဒီ prevent အနေနဲ့ဒီဖြစ်စေတယ်ပေါ့နော်အဲ့မှာဒါကတော့ကျွန်တော်ဒီထဲမှာဒီဗီဒီယိုထဲမှာရှင်းသွားတဲ့အတိုင်းပဲကျွန်တော်ဒီနားလည်သလောက်ကျွန်တော်ဒါပြန်ပြောတာပေါ့နော်အဲ့မှာကျွန်တော်ထပ်ပြီးသိချင်တာပေါ့နော်ဒီ predictive လုပ်လိုက်လို့ပေါ့နော်ဒီထွက်လာတဲ့ value တွေကဘယ်မှာပြန်ပြီးတော့အသုံးချတာလဲပေါ့နော်ဒီနောက်ကျန်တဲ့ဒီ layer တွေမှာပဲအဲ့လိုပြန်ပြီးတော့ဝင်ပြီးတော့အဲ့လိုမျိုးအသုံးချရလားဒါမှမဟုတ်ဒီတိုင်းပဲအဲ့လိုမျိုးထားရလားပေါ့နော်အဲ့ကထားလိုက်ရတော့ကျွန်တော်နည်းနည်းလေးရှုပ်ထွေးနေတယ်ပေါ့နော်အဲ့ဒါလေးတော့ပြန်နည်းနည်းလေးရှင်းပြပေးပါဦးလို့ခုန sorry ပါကျွန်တော်မိပြတ်သွားလို့ပြောနေတယ်ကိုသူကဒီနေရာမှာသူကပြန် utilize လုပ်ပြီးကျွန်တော်လည်းပြောချင်တာကွာခုနပြောပါလေဆိုဒီမှာဆိုရင်သူက software function တွေဒီ prediction output ထွက်လာတော့မှာလေဟုတ်တယ်ဟုတ်ဒါမှမဟုတ်သူအဲ့ဒါကို utilize လုပ်လာ utilize မလုပ်ပဲဒီတိုင်းပဲအပ်လိုက်တာလားဘာအတွက်ဒီမှာလာလုပ်နေလဲဆိုတဲ့သဘောပေါ့နော်ပြောချင်တာဒီမှာသွားပြီးတော့သူကခံတယ်ကွာဟုတ်လုပ်နေရလေအဲ့လိုဆိုတော့ဒီဟာကပြန် utilize လုပ်မှာလားမလုပ်ဘူးလားဒါကတော့ open ended question ပါနော်ကိုယ်တိုင်လည်းရှာဖတ်ရမယ်ဆိုတဲ့သဘောမှရှိတယ်ကိုတော့ဘယ်လိုမြင်လဲဒီဟာလေးကိုဟုတ်အကိုထင်တာလေးတစ်ချက်ပဲနော်အကိုထင်တာကတော့ထုံးစံတိုင်းကျွန်တော်အတိုင်းပဲဟိုခြေသေးရုပ်ကိုပုံကျန်းတယ်ပဲပြန်ပြောမယ်ပေါ့ဒီမှာဆိုလို့ရှိရင်ကအကိုတခါကျလို့ရှိရင်လူမာတော့ပဲကွာဟိုခွေးဆိုလို့ရှိရင်ဒီတော့ခွေးချစ်တဲ့ပြည်ရှိတယ်ပေါ့နော်မျိုးစားလေးတွေလေဘောင်းဆောင်ရှိရတယ်ခွေးလေးရောပါပဲခက်ဆင်နေတယ်ဟိုဆိုတာပတ်ခွေးနဲ့ဟိုဘူးတော့လားခွေးဘလူရဲ့ PUB ဆိုတာပတ်ခွေးကခက်ဆင်နေဖြစ်တယ်ကွာခက်ဆင်နေတဲ့ဖြစ်တဲ့အခါကျတော့ကိုကဘလူး identify လုပ်မှာလူကတော့ကျွမ်းနေမှာဒီဒါနဲ့တမန်လူတယောက်နေဒီနှစ်ကောင်ကမျိုးတူလို့ထည့်ရရှိရောနော်ဒါပေမဲ့ဒီတိုင်းကျိုခွေးချစ်တဲ့တွေကြတော့ဒါမတူးတဲ့ချက်ချင်းတည်းဒါဆိုလို့ရှိရင်သူကဘာလို့လဲဆိုတော့သူက feature ကပို့ပြီးနည်းနည်းလေးလာပဲအနေသားရှိရပေါ့အဲ့တော့ဒါပေမဲ့ခွေးနဲ့နောက်တရားဝါတစ်ခုနဲ့ကြာတော့သူကလုံးဝ distance ဖြစ်တယ်ကွာ distance ဖြစ်တော့တိတ်ပြီးတော့ကိုယ်ငွေလောက်ကိုရှိဘလို့နည်းနည်းအကျင့်နဲ့ကိုကစမ်းချလိုက်လို့ရတယ်ဆိုတော့သဘောကဒီမှာဆိုလို့ရှိရင်ပထမဦးဆုံး software ဝင်လာတဲ့ကောင်ကဒါ software ဝင်လာတဲ့ကောင်ကဥမာရန်တိတ်ပြီးတော့ feature များမလို့လည်းတရားဝါတစ်ကောင်ဖြစ်အောင်ဖြစ်တယ်နော်ဒါပေမဲ့နောက်ပိုင်းကျတော့ရှိရင်တော့သူကဘာဖြစ်လဲအမှခွေးတော်ပါပဲကွာအဲဒီမှာဘူးတော်လားပတ်လာဆိုလို့ရှိရင်ဘူးတော်ဖြစ်သွားစေတယ်ဟိုနောက်တရားလောက် feature ပြီးတော့အားလုံးရှုပ်ရှက်ခတ်ပြီးတော့ရှာဖို့တူတယ်ပို့ပြီးတော့ဒီကနေ့ symmetric ဖြစ်တယ်အမှားလိုဟာမျိုးဟိုခွဲခြားတယ်ဆိုလို့ရှိရင်တော့ network ကိုနည်းနည်းထပ်သွားဖို့လိုတယ်ဆိုပြီးတော့ကိုကဒီလို software ထုတ်တာလည်းမြင်တယ်နောက်ပြီးတော့ဒီ neural network ဒီမှာ CNN မှာဟိုအများကြီးကြည့်ပါတော့အခုစိတ်ထဲမှာဘယ်လိုမြင်လဲဆိုတော့ခုနပုံညာကိုပြန်ဖော်နေတယ်လို့ပြောနေတယ်လူဆိုလို့ရှိရင်ကချက်ချင်းတည်ရပါဟုတ်တယ်လူကဘာလို့တည်ရဆိုတော့သူလာခဲ့တဲ့ origin တစ်ခုကိုခေါင်းထဲမှာမှတ်နေတယ်အဲ့ခေါင်းကြီးကဘာလို့ပေါ်လဲဆိုတော့ကိုယ်လည်းမသိဘူးကိုယ်နောက်ထပ်မှာဘယ်လိုမှတ်နေလဲတော့မသိဘူးသဘောတဘာဝကတော့ဒီစင်တက်တဲ့ဟိုပုံချမ်းကိုပြန်ပြီးဆွဲထုတ်နေတယ်လို့ခေါ်တယ်။ဘာလို့ဆိုတော့ feature ရဲ့သဘောတဘာဝလည်းပဲတော့တစားကြီးခေါ်ဆို analyze လုပ်နေတာကိုပုံတူပေါ်ပြီးဆိုလို့ရှိရင် analyze လုပ်နေဆိုတာတိတာတင်ထားတဲ့ချက်လေးတွေကိုတွဲလာပြီးတော့နောက်ဆုံးကျတော့ဒီပုံတော့မင်းမှတ်လိုက်တော့ဆိုပြီးတော့ပြောတယ်ဆိုတော့ကိုကလို့ဟို memorize လုပ်တာနော်ကိုတော့နည်းနည်းထည့်ကိုစောနည်းနည်းထည့်ပြောချင်တာကိုစောဒီဟာလေးကိုလေဒီ software နဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့အမြင်လေးပေါ့အဲ့ software 3ခုထည့်ရတဲ့သဘောတရားလားကျွန်တော်ကတော့သူတို့ကဟိုပါလေကျွန်တော်ပြောတဲ့ဒီခုနအဲ့ Vinicius Guardian problem ကိုသူဖြေရှင်းဖို့အတွက်ပဲအဲ့3ခုပါလေဆိုတော့ဒါကကျွန်တော်ဒီနောက်ဆုံးကကျွန်တော်တို့ဒီ course တစ်ခုပဲကျွန်တော်ကကြည့်ပြီးတော့ကျွန်တော်ကတွက်တဲ့အခါကျရင်တချို့အရာအဆင်မပြေဘူးဆိုတော့ကျွန်တော်ကဒီအရှိရဒီ weight အရှိရဒီဟိုကနေတော့ကျွန်တော်ဘယ်လိုခေါ်အရှိရ feature map တွေကနေရလာတဲ့ဒီ software ကလည်းကျွန်တော်ထည့်တွက်တဲ့နေရာမှာပါတယ်ပေါ့နော်အဲဒါကြောင့် तू ကဒီဂျား layer လေးထဲမှာ तू software လေးနှစ်ခုလောက် तू ထည့်ပြီးတော့ तू ရအောင်တွက်တယ်ပေါ့လေပြီးလို့ရှိရင်နောက်ဆုံးနေရာမှာအားလုံးတော့ပြန်ပေါင်းလိုက်တာဒီ3လုံးပြန်ပေါင်းတာဆိုလို့ကျွန်တော်ကဟိုနောက်ဆုံး course ကိုပြန်တွက်တဲ့ခါဒီအရှိရနေပြီးတော့ feature နေပြီးတော့ကျွန်တော်တို့တွက်လို့ရတဲ့ဒီဘယ်လိုခေါ်မလဲ feature map တွေရဲ့ဒီ channel ချက်တွေကိုလည်း तू က
နောက်ဆုံးလောတက်မှုရှိအောင်လို့အဲ့လိုမျိုးစုပြီးတော့ဂျားကန်နေနဲ့အဲ့လိုဖြတ်ဖောက်ပြီးတော့တွက်လိုက်တယ်ပြီးလို့ရှိရင်အဲ့3ခုအဲ့ summit တန်ကြီး sorry ခုနကသူပြောတဲ့ဒီ loss function 3ခုတန်ကြီးတော့နောက်ဆုံးတော့ပြန်ပေါင်းလိုက်တယ်ပေါင်းပြီးပြန်တွက်တယ် Alex ကမေးတဲ့ question answer ဖြစ်ပြင်ဒီဟာသူလုံးဝ cost တဲ့ခါကျရင်သူ calculate ပြန်လုပ်လို့ဆိုတဲ့သဘောရှိရပေါ့နော်ကိုတော့နော်အဲ့လိုဆိုရင် cost တွေ့တဲ့ခါကျရင်ဒီဟာလေးကို cost တဲ့ခါကျရင်မို့လေ तू အဲ့ cost တဲ့အဲ့ဒီရှေ့က summit နှစ်ခုက तू တွက်ထားတာနော်တွက်လိုက်ရောနောက်ဆုံးမှ तू ပြန်ပေါင်းမလိုက်တာအော်တူတယ်တွက်တဲ့ခါမှာလေတော့ပေါ့လားအဲ့တော့ဂါရီကတွက်တဲ့ခါကျလို့ရှိရင်အဲ့နောက်ဆုံးက cost ကဂါရီကတွက်တဲ့ခါကျလို့ရှိရင်စုစုပေါင်း cost တွေရဲ့ပေါင်းလဲဖြစ်နေပြီတော့ပေါ့လားမသိပေါ့ညံပါအောင်မေးကြရှိအဲ့တော့ဆိုကျွန်တော်ဒီသူအရှိမအရင်နည်းနည်းလေးအလှမ်းဝင်းနေတဲ့ဒီကျွန်တော်တို့ဒီ layer တွေရဲ့ကျွန်တော်ဒီ feature map တွေရဲ့ cost တွေပါသူကနေရသွားတယ်ပုံစံမျိုးဟုတ်ပြီအဲ့ဒါသူမူရင်း paper မှာရေးထားတယ်လို့ပြောမူရင်း paper မှာရေးထားတယ်ဟုတ်ပြီစိတ်ဝင်စားရင်ဒီ paper လေးတစ်ဖတ်ကြည့်ကြပါနော်ဟုတ်တခုအဲ့ဒါဆိုအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ feed forward မှာတော့ဒီလိုဒီ layer တွေကြားထဲမှာutilize မလုပ်ဘူးပေါ့နော်ကျွန်တော်တို့ဒီ power မှာပဲဒီ launch ပြတဲ့အခါမှာပဲဒါပြန်ဒီအသုံးချတာမျိုးပေါ့မှန်တယ်ကျွန်တော် feed forward မလုပ်လို့မရဘူးလေ feed forward လုပ်လို့မရဘူး feed forward လုပ်တဲ့အခါမှာကျွန်တော်တို့ရဲ့အဲ့အမှရလာမယ်တန်ကြီးတော့ပဲကျွန်တော်မှတ်တယ်အဲ့ဒါပြီးတော့ကျွန်တော်ဒီ power ချက်မှာအဲ့ကောင်တွေအဲ့ဟို cost တန်ကြီးတွေကတော့ပြန်ပေါင်းပြီးတော့တွက်တာပေါ့နော်ဟုတ်ပါပြီကျေးဇူးပါခဏနေfeed forward မှာမသုံးဆိုလို့ရှိရင်အကိုကကျွန်တော်တို့က hypothesis output ရှိလာမှာမဟုတ်ဘူး feed forward မှာကျွန်တော်တို့ဟိုထည့်တွက်တော့မှာ loss တက်လို့ရှိရင် loss တန်ဖို့ထွက်လာမှာမဟုတ်ဘူးလားဟိုမှန်တယ်လေ feed forward မှာမသုံးဘူးဒါ feed forward မှာတော့တွက်ရမှာပဲ feed forward မှာကျွန်တော်တို့ဒီခုနပြောတဲ့ဒီ summit တန်ကြီးကရနေမှာပဲလေsummit တန်ကြီးအဲ့ဒါသွားတဲ့ခါမှာတော့ကျွန်တော်ရတယ်ဟုတ်အဲ့တော့ feed forward ကို double rotation အဲ့မှာဒီလိုဆို summit နဲ့ချိန်တာဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဒီထွက်လာတဲ့ output ကကိုရီးယား gradient အကြောင်းလဲပုံမှာမူတည်ပြီးတော့တွေ့ယူရတာဆိုတော့ဟုတ်ကဲ့ပါညီမလေးမေးချမ်းမေးစရာလေးရှိလားမသိဘူး microphone ဖွင့်တာသတိထားမိတယ်ပေါ့နော်ပိတ်နေတယ်ရှင်ဟုတ်ပါပြီနောက်တစ်ခုကလည်းစပါရပါဖြစ်တယ်ပါနောက်တစ်ခုလည်းစပါပြောခြင်းလဲဆိုတော့အခုအဲ့ဒါဆိုလေးလာတဲ့ concept တွေတော်တော်များ OpenCV course မှာအရန်အသုံးဝင်မဲ့ဟာလေးပေါ့နော်ဒီ feature map ဆိုတာဗာလဲတို့ carnival ဆိုတာလဲဆိုတော့ set space တမားများ OpenCV မှာ set space တွေလောက်ကြမယ် okay ကိုတက်တို့မမိုးတို့နော်အဲ့ဒါသတိထားမိတဲ့လူလေးတွေပေါ့နော်ဝေယံတို့ OpenCV set page တွေလည်းလုပ်ကြပါလို့ဆိုတော့ဒီဟာလည်းတမင်သက်လောက parallel run နေတာ reason ရှိတယ်ပေါ့နော်ဒီ CNN ရဲ့ concept လေးတွေရယ်ပြီးရင် OpenCV ရဲ့ concept လေးနည်းနည်းမျက်စိတွေမြင်လာစေမြင်လို့ပေါ့နော်အဲ့လိုဆိုတော့ဖြစ်နိုင်ရင် at the same time လည်း OpenCV ကိုအသားပေးကြပါလို့လုံးဝငြိမ်မနေကြပါနဲ့လို့နော် okay agree ဟုတ်ကဲ့ပါဒီပါဆိုတော့ OpenCV မှာလည်းဒီ convert ဘယ်လိုလုပ်မလဲဆိုရင်ပေါင်းဒီ debug တင်မယ်ပေါ့နော်ဒီ feature map အကြောင်းနည်းနည်းပါမယ်ပေါ့နော်လက်စခုနကပဲ lecture slide တွေဆက်နေတော့လေအဲ့လိုဆိုတော့ဖြစ်နိုင်တဲ့ဟာကြရင်ဖြစ်နိုင် OpenCV အရင်က lesson တွေကိုလည်းပြန်လုပ်ထားကြပါ assignment တွေလည်းလုပ်ပါ quiz တွေလည်းလုပ်ပါပေါ့နော်ကိုတက်တို့ဘာလို့လဲ state မတွေ့ဘူးပေါ့နော်ဒါတော့ order ပါလို့အဲ့ဒါနော် okay အားလုံးလည်း good night ပါလို့အဲ့ပါပြီrecording stop လုပ်လိုက်မယ်နော်အဲ့တော့ထပ်အောင်မယ်